သာသနာတော်ကြီးရဲ့ဥဒေယဆုပေးတယ်မိဘရကြပါစေလို့ဆုပေးတာပါလို့ခေါ်လဲဆိုတော့ကောင်းတယ်ကောင်းတယ်ကောင်းတယ်ဟာပါအစီအစဉ်ပေးလို့ပါတဲ့ဘုံဘုံချုံးပဲဒီစီတန်တယ်တဲ့ဘုံဘုံပြောမယ်တတ်တာဒီလိုက်ရကြည့်နေတော့ဘာမှမလုပ်စင်ဘူးကြီးရခွဲချမ်းလို့ပြနေတယ်ဘုံဘဒီနည်းနည်းဒီနေ့တရားစီခွင့်လိုက်တယ်ဘယ်နဲ့ခွဲလဲဘယ်နဲ့တည်းရဘုရားမြင်ရတဲ့ရှင်ဘုရားမြင်ရတဲ့ရှင်ဒီအရကလည်းရှင်ခလဗီယဝင်တာပြီးတာအစဉ္ကြံလိုက်တယ်ဘုရားပြုကြံနေကြတယ်ဘယ်ဟောက်ဒီမှာတပ်ဖို့နေတတ်တော့ပြည်မှာရောက်ပြရဲ့ဟောက်ဒီနမောတုန်းနိုင်ငံဒီလိုလိုချင်းချင်းပွဲချနေတာမကောင်းဘူးလေဘယ်ဟောက်ဒီခက်တဲ့တဲ့ပေါ့ဒီဟောက်ဒီဘယ်နမောချက်ချက်နေတာဘီလိုလိုနဲ့တရားနာမယ်ပြောပြောပါပါဒီရောက်ဒီမဝဲချနိုင်ပေါ့နော်တတိယဝိဒါကိယဝိဒါရောက်ပြီအပြင်မှာရှိတဲ့ပုဂ္ဂိုလ်တွေလည်းပဲတရားတစ်ပွဲနာရဖို့လည်းဘူးနော်အထက်ဝင်တရားနာကြမယ်ရူပတာဒုလူမျိုးတရားဝဲကြည့်လည်းဝိရောမသိတဲ့တို့တို့မမြင်တဲ့တို့တို့ဘူးမဆိုင်တို့တို့တို့ဟိုဒီဒီကြောက်ကြတရားမှန်တာလည်းပြေပြေဝင်လို့ကြတယ်တရားနာကြပါကဘာမှမပြောဘူးကဲလိုက်ဆိုကြအဟံပန္တိမာပြောမယ်နေလို့ဘွယ်ဒီဘုံဘုံယူရင်းမနေနဲ့နော်ဘာမတော့မနေတော့ကြည့်ရင်ထဲမှာအခုနေတော့အောင်ဖို့ပါတရားဟောတာနော်တော်တော်လေးပြောတယ်နေလို့ပေါ်လိုက်တော့ကြည့်နေပါလေစိတ်ဆုံးနေတော့ဒီလိုစိတ်ဆုံးနေလို့ကောင်းမယ်မာတော့မနေမှာနေလို့ဘုံစိတ်ဆုံးနေလို့လည်းမကောင်းဘူးဘုံဘုံကြီးလည်းမကောင်းဘူးနော်နားလည်ပြီးတော့စိတ်ဆုံးတာအမှန်ဆုံးအကျင့်လိုက်ဆိုကြအဟံပန္တိနိဗ္ဗာန်နိဗ္ဗာန်ပတိယေတဝါသုစီအောင်မကြိုက်တရားပန်ပေါ်တယ်လားလက်ဘူးကုံချော်လိုက်ဝစ်ကုံချော်လိုက်ဒီယူပန်နဲ့ဒီရဲ့ဒီမိုက်တော့ကောင်းတယ်ဆယ်စုနေတော့သုစီအောင်ကောင်းလိုက်တယ်မိုက်ဒီကောင်းတော့နေတာတပြေတော့ဟောပေးတယ်လိုက်ဆိုကြအော်ယူယူပန်နဲ့ကျတော့ပေါကီကောင်းတယ်ယူယူပန်ကျတခါပြုတ်ရင်နတ်ထာတခါပြုတ်မှာတော့တန်တန်ပါတယ်နော်ဘောအောင်လည်းမနေလေဒုတိယပိဒုတိယပိတတိယပိအဟံပန္တိတတိယပိဒိဗ္ဗာနံဒိဗ္ဗာနံပတိယေတဝါတတိယတဝါတိတရမိနမဟာတိတရမိနမဟာအန္တိငါလဘနေကတံတိတရမိနမဟာပါပါလိရှောဥမောဒတာတိလံဥမောဒတာတိလံသမာတိယပိသမာတိယပိအရှင်မယဘယံတိတော်ပြီဘယံတိတော်ပြီဒိဗ္ဗံဘုံဒိဗ္ဗံဘုံလောလောလောတောင်းတာပါ၍တောင်းတာပါ၍အကျဉ်းတစ်ကျိန်တုံးကျိန်ညောင်းပါဘုရားသရတေဘုံသုံးပါဘုရားဘုံမရေဘဝနေဤသာရှိပါနေဤသုံးသောဤသုံးသောဘုဘုံပြလာတော်မြတ်ဘုံဝန္နိုင်တမယတရားတော်နာအကျယ်တွင်၌အဋ္ဌဌာနသီလပါရမီသံဃိပါဤအရှင်မယဣဒံသောပုံဉ္စိဗ္ဗာနတသစ္စယောဟောတုသာဘေင္ကသမဏေကတံဥပောတနာသီလံဓမ္မံသရုကကတဝါအပ္ပမတိနသဗ္ဗာတိတာသီလံကောင်းတယ်နော်ဒီကံကြာအစီရေလေးရလူသေးစွာဖြင့်ရှောက်ထားပါသည်ဆိုရရှိသူများဗျာတရားရည်ရ၌စေကိုတိုက်ချွေးဖို့ရန်စိတ်ယူတယ်နှင်းစီစပယ်ပန်းအတွက်တွင်လည်းတရားမီးတည်နေကြီးအောင်ပေးစီချန်တာပနေနတ်ကိုကြွမြောင်းပြောရှင်ကြွမြောင်းပြောရှင်ဓမ္မပဋိကတော်ဆရာတော်ရှင်ညဘုရားတရားတောင်းဒေသနာပူဇော်မှာဖြင့်ဓမ္မမျိုးစီပြတ်ပွားရင်းသိမှုမမေတ္တာမှလွတ်စွာပူဇော်ခြင်းအားဖက်ပြုပေးတော်မူပါယံတောင်းမှန်လောက်တာပန်ကြားပါသည်ဆရာတော်ရှင်ညဘုရားမံမတတဘဂဝါသောအရဟံ
တာဘောလေးဒီနေရာမှာပြုလုပ်ဖြစ်ပါကြတဲ့ဒူလီယာဘွဲကြီးမှာဒီမလာမပြောနေလူရှမ်းလို့ပါလဲမပြောတတ်ဘူးဒီနေရာဆိုပြီးသွားတာပဲဟုတ်ပါဘူးဒီကောင်းပြီးတာပဲနော်ပရာဟိတကျိုးတော်စားဘာဘွဲလည်းမရတာပါသူလုံးဘွဲနေတယ်ကွာမာတီလူကြီးများထိုင်နိုင်ငံရရှိများပါမိသားစုများတိုင်းရင်းသားညီမပေါင်းတော်များစုပေါင်းပြီးတော့မေတ္တာနဲ့ပေါ့ဆက်တိုင်းတိုင်းမင်းမင်းကြီးညီညွတ်ညွတ်ပြုလုပ်ဖြစ်ပါကြတဲ့အဒုတိယဝန်ကြီးမှာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ပူဇော်မေတ္တာရှိတာပြီးတော့သစ္စာဆိုပါဘုရားကျေးဇူးဆက်ချင်းမြင့်ဟောကြားပေးသွားမယ်တရားတော်ကစောင့်ကြိုလျက်ပါတရားတော်အလုံးကြီးတော့ဘာတရားပါလဲဘာဓမ္မဥပါတိတရားကိုလာရောက်လာကြဖို့ရတွေ့နန္ဒစစ်ချဝလာတွင်မှာရှိတဲ့ညီအမမီအနေရသောတတဝအလုံးတွေတကွာဒီကိုကျင့်ပါဖို့ရတွေ့ဥသေးကိုဝယ်ဆောင်ပြီးတော့တရားမနာလိုက်ရရှာတဲ့96/2022တုန်းကတောက်ချာမေကဘဝဓမ္မတို့ကြောင်းတော့ကွယ်တော်သွားတဲ့မြန်မာရှင်ပြောင်းတို့တမမေတ္တာရှင်ပရာဟိတအပင်ဟောဒီတရားဝတ်ကြီးဖြစ်ပါပြုလုပ်ဖို့ရတွေ့မေတ္တာရှင်ပါရပရာဟိတအပင်ကြီးရဲ့ဥက္ကဋ္ဌဖြစ်တဲ့ကိုတော်တော်ဦးပေါ်ကိုမဲကြီးရောင်းလျာဌာနဘုံဝါးဒီလာရောက်ပြန်လာဖို့မေတ္တာရှင်ကသစ္စာဆိုပါအတူဖျက်ပြင်းပါဖြစ်ပါတယ်ကိုယ်တော်တော်ကကိုမဲကြီးအဲ့ဒီရင်နဲ့ထေသွားတယ်နဲ့ဒီမိရဲ့ဥပဒါကြီးပေါ့တကယ်၍ကိုတော်တော်ဥပ္ပောကိုမဲကြီးမလာနိုင်တဲ့အဖြစ်မျိုးမိမ့်မင်တန်းစီကြီးကဲ့မဲ့ဆိုရင်တရားနာမိရဲ့အမိတ်အာနာတော်တကိုးတော်ကြောင့်အလုံးခွင့်ပြုကြပါလို့မေတ္တာရှိတာသစ္စာဆိုပါဥစွာဘကြပိမာဖြစ်ပါတယ်အယုံပြုကြသမန္တာသေကဝါလေတုအတ္တရာကိသတုဒေဝတာတတ္ထမံမုနိသံသံတာကုဏ္ဏတုသေကမောခတံဓမ္မသဝနာကာလောအယပတ္တတာဓမ္မသဝနာကာလောအယပတ္တတာသမန္တာဟိသေကဝါလာခွေဘာဝတိယံမစေကောဝါနေသူယုဒနာပေါင်းတသောမြင်သာစေကြဝလာတို့၌ဝသန္တာရိယပဒမြတ်တာရှင်ပြောသည်သုံးပြီးလည်းတော်မူကြကုန်သောဒေဝတာကသတ္တဗုမတ္တနေရုပတ္တနေနမိညာစွာနဲ့တကပေါင်းသူတော်ပေါင်းတို့သည်ဝါတမလောဝတိတိတဲ့မြတ်တာရှင်ပရာဟိတာသိယကိုတော်တော်ဘောကုံမဲ့ကြီးသည်လည်းပဲအတရဓမ္မသမေစီပြပါရန်ဖြစ်တော်ဤဓမ္မယုတ်တို့ကြီးတို့အာခိသံတို့ယခုမကြကျွာလာတော်မူကြပါဘုလောမုနိသာသံသာအဂရဟသေခသေခပိစိကာဟုငါမြာစုမိမုနိသံေမယကြီးကိုတော်ပြန်ကြည့်သည်ဘေင်္ဂမောကတေလူနဲ့နိမ့်မဲ့ကျုံတုံတံကိုအမှန်မသိပြည့်ရင်ဟာဇွမ်းနိုင်ပါမင်းသာတော်တတ္တမံသူတော်ကောင်းတရားကိုသူနဲ့သူသာလည်းရပါကုန်တော်ဘန္တနာဘုရားတွင်ညာပြေတနာကိုသေချာဖေးကိုလင်းပြေရည်ယူတန်ကြ။အိုနဲ့အများတော်အရင်ကလောဤချိန်ကကာလသာမယာဖြစ်သည်ကဓမ္မတော်ဝနာကလောသူတော်ကောင်းတရားကိုကောင်းစွာအပြည့်အာရပါရနာညာယာမိချိန်ကာလကြီးဖြစ်ပါပေသောတည်းသာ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 ဇယနာသုလောကတော်တာတမညူမြတ်စွာဘုရားကိုရှိခိုးကြည့်ယူပူဇော်ကြရအောင်ဘုရားအာယုပြုလိုက်ဆိုကြဘောဂန္တတာဘောဂန္တတာလိုက်ဆိုဘောဂန္တတာဘောဂန္တတာရှိလာမန်စွာရှိလာမန်စွာဘိဗ္ဗံခယီယောတိပေချာယောတိပေချာကျေဇူးကြီးမှာကျေဇူးကြီးမှာဘုရားမြတ်စွာဘုရားမြတ်စွာသေဆုံးမောသေဆုံးမောရှိခိုးဝန္တနာရှိခိုးဝန္တနာပူဇာဣမိနာဘုရားဗနာမေနာဣကတုဘုရားရှိခိုးတော်မြတ်ကြီးအားဘုံတော်တွင်ကိုယ်ကုန်းတော်သ
ိပြီးတော့အာရပါရရှိကိုရာကြောင့်ဖြစ်သောပဏာမကုသိုလ်ကံစေတနာကြောင့်မိမာဝိခင်အောင်ရွေးသိရွေးအောင်မြင်မြောပြတ်ပြီးတော့ဤဘောတော်ကံတရားနာခြင်းဤစင်္ကဝဉာဏ်ဘောတော်ပင်သူတော်စေပရိဏမောင်းမင်းတကွာအလူရှင်လူမှန်ပေါင်းသင်သူတော်စေပရိဏမောင်းတို့ဤဇေယမင်္ဂလာအောင်ခြင်းကြည်ကြောသူတကားနေရပြန်ဆင်းစင်ဒီလူဝိသရေအောင်ဝဲအောင်လည်းအောင်ဝဲအောင်ရေအောင်စေမင်္ဂလာအောင်ရာအောင်ကြောင့်အောင်စုငယ်မင်္ဂလာပေါင်းသည်ဘဝတို့မြေကြီးသက္ကံမလွတ်လပ်သူစေသံပါတွေအမှန်ပင်ဖြစ်ပါစေတည်းဟာပရဟိတတကအပြင်အလူတွေစကားမပြောချင်နဲ့မဟောနဲ့ခေါ်လိုက်အဲ့ဒါပြောပြင်ပြောရင်တူတူလည်းရတူပြောရအောင်အပန်းနောက်ဆက်ပြီးမျိုးနော်ဘာပါကအခါခဏတို့အပြင်မှာရှိနေတဲ့ညီမောင်မောင်ကညာတဲ့ဆရာတော်တွေတော့အတန်ကြီးစုစုပြညာတွေမလို့ကြပါနဲ့တရားဟောတဲ့အခါဘာယုံတွေပြောင်းလဲဖြစ်တာကြောင့်လို့ဝေယဝိဇ္ဇာကုကုဟောဒီလိုတဲ့ကလေးနော်တော့လိုက်တော့ပြောပါဟောရင်အတရားသူတွေတူတူပြောကြတူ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 မပြင်းမနေပြောရင်လည်းတူပြီးတော့ပြောနော်တရားပွဲတာဟုတ်ပြီပြန်ပွဲမဟုတ်ဘူးတော်တော်များလာပါတော့ကြောက်ကြတယ်များလာပါဘုရားပရိသတ်ကန်းဆန်ရရာတော့ရလာတော့မှမွေးကြည့်တယ်ဒီတကတ်တော့ကိုဆရာတို့ကြီးဗာတရားဟောတာလည်းမသိဘူးဗျာလာဒီကျိုးအလုံးရှုပ်လို့ပြရတယ်ဘုရားဟောချိန်မှာရှုပ်ကြချင်းပြည့်စုံနေလိုက်တာပေါ့စားကြကြီးရစားပြီးအေးအေးစစ်စစ်တရားနာကြနေလို့တရားတော်ကလာရဦးမလွယ်ဘူးကွယ်တရားကိုတန်ဖို့တောင်းပါစေတဲ့လားပြောတာလေးနားလည်လားအေးဟုတ်ပြီမလို့အပတ်နဲ့စကားကြည်ကြည်မပြောနဲ့တရားတိုင်နာကြနာကြဦးစင်းကြောင့်ရဲ့တပည့်တန်းမှာခရစ်ယာန်ကြောင့်မရောက်ရှိတယ်။ตายရင်နာရင်ဦးစင်းတရားဝင်တရားနာရင်နာမနာရင်အခုယူမတော့တာကိုဘာတရားမလေးစားရင်ကြံတဲ့ဘာသာတွေဘယ်လိုတော့မလဲ။ဟောဘုရားတရားပွဲလာတယ်ဆိုတရားနာဘူးလားမနာချင်စကားမျက်မစိုးလို့မောက်တာမောက်ထုတ်လိုက်မမောက်ထုတ်ပြောမှာဘုရားကပြောမယ်။ဟောဘုရားများတယ်ကိုယ်လည်းကိုယ်ကျေတယ်ညာလားညာပါဘုရားဒီမိုက်အပွင့်မလို့နေတော့အစိမ့်တရားသုလောကဒေါတာအမေယူမြတ်စွာဘုရားကိုရှိခိုးကြီးညိုပူဇော်ပြီးတဲ့နောက်အလုံးတော်ဘေကလောသိပရိဘံကြီးညာရေဒီကစားအန္တရာယ်ကင်းဘေရှင်ကျမ်းမာညတ်တာကိုလိုက်ဆိုပါဘုရားရေကောဘုရားရေကောကိုလုံးထောင်လုံးစုံဝိယံကွာအလုံးစုံမိမိတို့စေပရိသတ်ကြီးများတရားပွဲကြီးရဲ့ဗနာမဝင်ပါဘုရားကိုရှိခိုးဘုရားရဲ့ကောင်းကိုအာရုံပြုတော်မှန်နေကြတဲ့တွင်ကြောင့်လာမပေးအပြည့်လည်းပဲကင်းညာပါစေပရိသတ်တို့အန္တရာယ်အပြည့်မကင်းခြင်းဘူးလားကင်းခြင်းပရိသတ်များကြီးကျေကျေလိုက်ဆိုတရားရဲ့ကောင်းတရားသံဃာရဲ့ကောင်းသံဃာရဲ့ကောင်းကိုလုံးထောင်းကိုလုံးထောင်းလုံးဆောင်မြာကွာလုံးဆောင်မြာကွာဒီပါရဲ့ကောင်းဒီပါရဲ့ကောင်းဆရာဓမ္မရဲ့ကောင်းဆရာဓမ္မရဲ့ကောင်းကိုလုံးထောင်းကိုလုံးထောင်းလုံးဆောင်မြာကွာလုံးဆောင်မြာကွာဘုရားမြတ်စွာဘုရားမြတ်စွာဣနိတာอยู่บาอิพยาไตยามญาสวาสวาสังฆาญาสวาสังฆาญาสวาอิมินทาอยู่บาอิพยาไตยามญาสวาสยามธรรมญาสวาสุโลกังญาสวาสุโลกังญาสวาอิมินทาอยู่บาอิพยาအလုံးသောဘေသူရောသေပြိဿများနေတကွာဥသိဘပါဝင်တရားပွဲကြီးရဲ့ပဏာမပွင့်မှ၎င်းတတ္တမဘာရဲ့ဂောကိုအာယုပြုတော်မှန်းခြင်းနေသူအနန္တတတ္တမဘာရဲ့မေတ္တာဤတကိုခံယူသူတော်ကောင်းကြီးများရဲ့မေတ္တာအဤတကိုခံယူပူဇော်ကြီးညိုပြီးတဲ့နောက်ယနေ့ညဟောကြားပေးမဲ့တရားတော်ကစောက်ကြိုလျက်ပါအလုံးကြည်ပါဗတရားပါလေဆောက်ကြိုရပါဗျာ။ဟုတ်ပြီလေဦးကြည်လေးချချမ်းသာတဲ့ရိယာပုံနဲ့တရားနာနိုင်သည်တိတ်ဆိတ်ကြည်သိမှုကို
သူတော်ကောင်းကြီးများနေတဲ့တာပြည့်ပြည့်ကြသူတော်ကောင်းကြီးများစူဝီယာတရားဝဲကြီးဝေးလိုက်ပြေးလိုက်မိုက်ကောင်းကောင်းနဲ့ပြောပြောပါပါဟောပေးမယ်လိုက်ဆိုကြအလှူအမြအလှူအမြရှင်းလင်းများရှင်းလင်းများဘယ်လူကမြတ်ဆုံးလဲအလိုအမြအလိုအမြရှိလေညာရှိလေညာဘုရားအလိုကမြတ်ဆုံးပဲဘုရားအလိုကမြတ်ဆုံးပဲဘာလို့မြတ်ဆုံးလဲဘုရားအလိုကမြတ်ဆုံးပါဗျာပေါလိုက်ကြမိုက်လေကောင်းတယ်ရိတ်တန်တဲ့ကျဲတယ်ငါအဲ့ဒါမအားရတာတိုက်ပြီးရင်မဆူချင်ကြဘူးရပြေတော့တချို့တကမိုက်တွေလေဒီမှာမဟုတ်ဘောမပြီးမှာပါရပြေတော့ရှေ့အရာကိုယ့်အညာအော်ဆဲတာဒီမြတ်တင်းကပြောချင်ဘူးဘာလို့ရနားလေလားပါပါပါဟုတ်ပြီတရားအလှူမြတ်ဆုံးဘာလို့လဲတရားအလှူမြတ်ဆုံးပါဗျာဆိုပြောခြင်းအများပြောခြင်းများရှိလေညာရှိလေညာဘယ်ပြောခြင်းကမြတ်ဆုံးလဲပြောခြင်းကမြတ်ဆုံးလဲပြောခြင်းအများပြောခြင်းများရှိလေညာရှိလေညာတရားနဲ့ပြောခြင်းမြတ်ဆုံးပဲတရားနဲ့ပြောခြင်းမြတ်ဆုံးပဲဘာနဲ့ပြောတာမြတ်ဆုံးလဲတရားနဲ့ပြောတာပရိသတ်ညောင်ညာစွာတရားပွဲကြီးကိုအောက်ခဲလာကြတာဖြည့်ဆန်းကြဲကြဲဒုပရိသတ်တို့မပြောဘူးလားပြောပါဗျာသို့အယတာများအယတာများရှိလင်ညာရှိလင်ညာဘေယတာကမြတ်ဆုံးလဲဘေယတာကမြတ်ဆုံးလဲအယတာများအယတာများရှိလင်ညာရှိလင်ညာဘေယယတာကမြတ်ဆုံးပဲဘေယယတာကမြတ်ဆုံးလဲဘာယတာမြတ်ဆုံးလဲဘုရားနာမည်နဲ့ပြိဋ္ဌာန်တို့ကမြဲမြဲဆိုင်ဆိုင်စေတနာပါပါသရတရားနဲ့ပဇက်ကလည်းကြဲကြဲလိုက်ပြီးတော့ဖြင်းနေကြတယ်ဆိုတော့အယတာမရှိဘူးလားရှိပါရဲ့ဗျာဒီနေ့ညဘုရားပွဲကြီးမှာဘာကြွေးလဲဆောက်ရတယ်တရားနာမည်ရောင်းလိုက်တယ်ပြောကြဲကြဲလေးဘာမင်းလဲမတရားနဲ့ဥကြည့်ပြီးတော့ဥသိပ္ပလက်ရှိကိုတရားတာနေတဲ့ခြေစမ်းကြည့်ကြည့်တဲ့ဒုဝိဋ္ဌန်တို့ဤညရဲ့လားမှန်ပါဗျာ။တန်တဲ့တယ်ဤညရဲ့လားမှန်ပါဗျာ။အဘုဒ္ဓမြတ်ရင်မမြင်ဘူး။ဥသိလည်းမမြင်ပါဘူး။မြင်အပ်တဲ့ပရိသတ်ဓမ္မယောဂီဤကြားရှမ်းနေတဲ့ထင်ရပေးမှာမမြင်အပ်တဲ့ပရိသတ်တွေလာရဘုရားလာကြတာတို့ဤယောဂီစကားလို့ပြောရင်အော်တိုင်းနဲ့ပိတ်တာတွေရောက်နေတာအများကြီးဒီသက်ချေချေဒီပြိတ္တတို့မယုံဘူးလားမှန်ပါဗျာအတန်နဲ့လည်းမယုံကြဘူးလားမှန်ပါဗျာအကြည့်တဲ့လူကမယုံရင်ဝင်ဘူးခိုင်းမယ်ဒီသက်ချေချေပူခြင်းတွေလားမှန်ပါဗျာပူခြင်းကိုအရာမှာကိုပြန်ပူကြဒါနဲ့ပွဲမဟုတ်ဘူးတရားပွဲလဲသူတော်ကောင်းနဲ့လူမမပူဘူးသူတော်ကောင်းနဲ့ဒီလူကြီးဆင်းလည်းမထိုင်ဘူးဒကာကြီးတို့ဒကာမကြီးတို့ဦးစင်းတို့ကိလေသာသူပြောတဲ့ပုံပုံတွေထိုင်ထားတဲ့နေရာကိုသူတော်ကောင်းနဲ့တွေမထိုင်ဘူးယွန်လို့လူမဝင်ဘူးတဲ့နဲ့ကမယော်လို့ပေါ့ပြောတာဒကာမကြီးတွေဝင်ဘူးချင်နေလားမဖြစ်ပါဘူးဗျာ။ဒါနဲ့လည်းဘူးချင်နေလားမဖြစ်ပါဘူးဗျာ။ So တရားဆိုတာတရားဆိုတာနာယမနာယမနာမတိလေမဒီပါလေမှာဒီပါလေမှာကျင်းပါရကျင်းပါရကျင်းမှာကောင်းနိုင်ပါကျင်းမှာကောင်းနိုင်ပါဘုရားဆိုတာတစ်လုံးပြီးနှလုံးပြီးဘာလို့ရမလဲနာပြောလာခွဲဘာလို့ရမလဲနာဟုတ်ပြီနာမဒီဒီမှာဘာတယ်လဲကျင်းဝိခန္တော်ဘာဝတ္တနမောဘာဝတ္တဘုရားရှင်ကိုယ်တော်မြတ်ကြီးတို့ရဲ့ဓမ္မောမေဖို့နေပဇမေကဥသနတဲ့ပေါ်တရားတော်တို့သည်ဒွေခါတော်ကျမ်းနာယုံမင်ပူစိ၍จิตရေကျမ်းသာခြင်းမိကလည်းပဲလောစွာငြိမ်းချမ်းနိဗ္ဗာန်နှင့်စကားသင်လျောကောင်းစွာမှန်တွေ့ခေါ်ကြဆုံးမတော်မူခဲ့ဘာဖြစ်တည်းသောတရားမန္တံတရားမန္တံဘုသူမာဘုသူမာသာသနာတိရောတိသာသနာတိရောတိတရားမန္တံတရားမန္တံဘုသူမာဘုသူမာသာသနာပွေရောတိသာသနာပွေရောတိတရားကုဏတရားကုဏဘု
tu ma, tu tu ma, tatana ti yo ti, tatana suda pali jaga piyama loga asamma, vajyam samma vatale dikana goji saka, nirvayam amma telu tatana lo kore, mithi me phi zan che che dhubare telu, haiya ye tatana abhi kwe jela, เจเจดีดูพยาเยตาตนาป่วยเจินดาป่วยมาพยาเตยอดอมนาจีสิสะเตยอดอมนาจีสุพยาดอมนาจีนะมนาจีทาเปียนบ่สุตเตยาโกเตยาโกมนาจีเลนนามนาจีเลนนามนาจีเลนนามนาตีจังวานาตีจังวาตาตนาโดจีโยชีบีโยตีจังจีเย อัญโญภาตาธารณะโหจีญูณีจะเดตุรกรรมมาเยคลีตุกีอาลองเตยาสุดาปริตัยมนาจิเลนาโยมละกวยเจเจนาจิเลนาดุญะเต็งโกมะเปียวจิเลนาดีบ่าวจิเลนี่ปริตัยอะเปวผู้ไปมาจัดไดทะโลบายญาไลดาไปเลยเตยดาปะเลยโช ตาตะเนโกยงนุปาสัยเสดนาโดไลมายีเยยิปโกเยโกอะลิกโรสิญญุณีนีนาญญอญะสุสงปาตะติโพกัญญะสวาจาวาไตเลขอดีตาตะนาโรเมญจีเยด้วยไตโชโลยาชอโชโลเมญตะนะวีตะนะโยยันตะนะวีตะโกเวโซตะไมมะนีเนเลเซตัยเมมาโซโลตาตะเนโก ยมนุปาสัยเสดนาโดไลมายีเยยิปโกเยโกอะไรเนาะอะลิกโรสิญญุณีนีนาญญอญะสุสงปาตะติพุทธังยันสวาจาวาไตเลขอดีตาตนาโดญญีเยด้วยไตวาราลาดาณีนาไคตาเปาะเดโซเดไลมาเดยินจิเดโซดาพะยะเยตานันดาพะยะเยโอวาทะพะยะเยสงมามาตะบา เบญมามะชินัยบาดีแท้เจเจชินัยเยล่ะชินัยครับครับสู้ยินจิไลมาชินเยซายินจิไลมาชินเยซาตะนะกะตะนะกะไลมาเดยินจิเดโซดาเบกะสะดาแลอะตะนะดีแล้วกว่าเจเจเบกะสะดาแลครับครับดูดูได้ตันโดไลมาพูล่ะไลมาครับไลมายินเตียฮ้อเสียหลุดิล่ะ ရပါစို့ဘာတော့ပါပါလဲမလက်ခီးပန်းလာတော့ရည်စရာပြုတ်နေကြဖျက်ပြုတ်ပြိမ့်မယ်နာဘူးလည်းနေတို့ထမ်းမှာပေါ့လိုက်ပေါ်မှာဘာလဲချင်းလေးတွေကတော့ရပြီးအောင်မှာတို့ညမပြီပါလေတန်ခါတော့နှစ်ပါးဆွမ်းလိုက်ကြွားလာတာကိုဆယ်နေသားရွယ်ကြီးတဲ့ယောက်ျားလေးဆယ်နေတို့တော်တော်ကြီးပါပြီအမေရုံနဲ့អော်တယ်အမေရေအမေဖုန်းကြီးနဲ့កောက်လာပြီလက်ဒီသားကြည်ကြည်ဟုတ်ပြီ เนรุเจเจบีละกว่าตูตูเนรุพี่มาตลอดฮ้อยาปิดน้องมาเตียตูตูฮ้อไปแม่เจเจตาพี่ปริตันกุตุยะได้พ้องจีปาแลไม่ครับนะป้าก็คลีกานักกองเปล่าเลยสรเปล่าเจเจไหลมาตะละไม้กะละไม่ครับไม้เตสรตาตะมีไม่กองดอกมีครับโยนละกว่าเจเจมีบ่ไม่กองดอกมีครับฮ่าๆตาตะโพจาไล่ตามีบ่ไม่กองดอกตาตะมีกองโหล เจ้าที่พ่อพี่ก้าวอยู่ดูพ่อพี่ก้าวเจ้ามาลาบาลาสุตราชีเลยราชีดูรสินดูรสินภูมิติจิติภูมิติจิราชีเมียราชีเมียดูรเตียดูรเตียอาจารย์ติจิติอาจารย์ติจิราชีเมียราชีเมียธนาอาธนาปุญญะติเมติ ตัตตายะกะระติโอกันอัปปมาตินะอะระวะวิริยะนะทุกขังเวสิติปัญญายะปริทัศสติตัตตายะยุติเลกันเตตันตุจาตะราวสวนตอเตยะภิออกันอะโกสวนจาชุบิลาติกามงกะบาวงกะเตยอกะวิโสกะติหุตออกันลิงะยิงจิชัจจิโกเตระติก้าวสวนมัยตุยกุญญะไตบาเวติ วานิพพานะนิพพานโตปาพุทธิก้าวสวนมัยตุยยอกหยาชาลีโยตะติสาธุสาธุโอปิไม้แท้ก้าวเดปริคันเลญาเดตาลุตันเด
တရားဟောရတာအရာတယ်ပြိဿတို့လည်းတရားနာရတာအမရဘူးလားလိုက်စို့သရတလုံးသရတလုံးသရတလုံးလက်ကိုင်းတော့လက်ကိုင်းတော့အဆုံးတိဘူတာသရရှိမှနိဗ္ဗာန်နိဗ္ဗာန်ရာရာအမှန်ပဲရာရာနိဗ္ဗာန်ရယံနိဗ္ဗာန်ရယံဘာမဲဧကံရှိရမယ်ဧကံရှိရမယ်ပါဠိလိုသတ္တာလိုလည်းပြောတယ်သရာလိုလည်းပြောတယ်မြန်မာလိုကယုံကြည်မှုသုံးပါးယတနာကံကျိုးပါယုတ်တာသတ္တာမိဘုရားကိုယုံတာတရားကိုယုံတာဘင်္ဂကိုယုံတာကံကရဲ့ကျိုးရဲ့ပေါ်မှာယုံကြည်တာသရာရှင်တွေပါမိကြီးမဲ့ပြည်တဲ့ဒုပရိသတ်တို့ဘုရားကိုမယုံဘူးလားယုံပါရဲ့ဗျာတကယ်ယုံလားယုံပါရဲ့ဗျာတကယ်ယုံရင်ဘုရားကျမ်းနေမလားကိုယ်ကြိုက်ကိုနေကြမလားဘုရားကျမ်းနေပါမယ်လို့ရှင်မသီလာမြဲပြီးတော့အာရပါရဖြေလိုက်တဲ့ပါဇက်တွေမူတောင်းပြောရင်တို့ဘုရားကြိုက်လားကြိုက်ပါဗျာဘယ်သူတွေကြိုက်မှမသိကြည်စားကြည်စားကြည်ကြအရင်တော့ရည်လည်းတို့ဘုရားကြာ ਈ လားဘုရားကြီးကမိတိုင်းမူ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 ဘုန်းကြီးကြောင့်လားဆရာရင်တကာရေးဆိုတော့ဘုန်းကြီးကဟေးတကာဒီရင်တော့ကဘုရားလည်းမကြိုက်ဘုန်းကြီးလည်းမကြိုက်မိ့ကိုဆုံးမလို့မရတော့ဘူးလားအရင်ကမှလက်ဥကြည်ကြည်ကြမှန်လားပါဘုရားမကြိုက်တဲ့အရင်ရှင်မြန်းတို့မကြိုက်တဲ့အရင်ကိုတပည့်တော်မတောက်ပါဘူးတပည့်တော်ကြိုက်တဲ့အရင်ကိုတော့တပည့်တော်ဒီတိုင်းတောက်ပါတယ်ဘုရားလားကြည်စားကြည်ကြမတောက်ဘူးလားကောင်းရင်လိုက်ဆိုပသေးခင်မှာပသေးခင်မှာအရေကောတာကျူစားတောင်းရပါဆိုဆိုဆိုတာပဲဘာမှညာမှလည်းမဖြစ်ဘူးကျေစားဆိုကြည့်တဲ့ဓာတ်ကိုဖြစ်တော့ဝမြင်ပြောလိုက်ွယ်လူကိုဖြစ်တော့အရေကိုဖြစ်တော့ရှင်ကောင်းပါပြီဆိုတဲ့အရေးရေရုံးရင်ကောင်းသေးလားကောင်းပါဗျာကောင်းရင်ဆိုကြဲကြဲအရေးကောရေကောရေမရောပဲရေမရောပဲဒီတိုင်းတောင်းကြဒီတိုင်းတောင်းကြဘာမှတောင်းနေတဲ့ဓမ္မကြီးတွေမုံစုံမှဖြစ်ကုန်မယ်ဖြည့်တတ်ကြဲကြဲဓမ္မကြီးတွေမုံစုံမှဖြစ်ကြလားဖြစ်ပါဗျာမဖြစ်ကြည့်နေတို့လင်းအရင်မသေးခင်နေတို့အရေးသေးကြပေါ့ဒီလိုကြီးအမရဘူးလားအရရတဲ့တော့ဒီသဘောတာဘောအရေးကြီးတဲ့စကားနှလုံးကိုတူတူလေးပြောခိုင်းမယ်နေရာတိုင်းမှာပြောတဲ့အရေးကြီးလို့ဆုံးပါတယ်တရားမောသေးဘူးဦးစင်ပြောတာကြားလားကြားပါဗျာဘာမှတော့မပြောသေးဘူးခြေသားဖြင့်မတော်လည်းလွယ်လွယ်တော်လည်းကြီးရတာပေါ့အာဟုတုံမှာဘူသာအာဟုတုံအပြည့်အကြီးဆုံးကုသိုလ်မှာကသစ္စာကုသိုလ်အကျိုးအကြီးဆုံးကိုလောက်တဲ့ကုသိုလ်ကိုကိုသစ္စာဆူရရတယ်ဟောဒီပါဇက်သူများကြောက်ကိုအကောင်မပြောနိုင်ရင်ခုလည်းမပြောနဲ့နောင်လည်းမပြောနဲ့ဝစီပေတာဇကာဇကာပြောပိုင်းများဇကာတွေကအမှားပါဇကာနဲ့လည်းဘာမှပြောထိနိုင်လည်းမပြောနဲ့နှုတ်တွေနဲ့၍ဉာဏ်စီသူတော်ကောင်းတို့ရင်သရေခေစာကိုရှိတယ်ပြောမတတ်တော့ဆဲကိုလာခွဲငေါ်ပြောတော့အမရတာပြောမတတ်တော့ဆဲထိုင်မတတ်တော့ဆဲအားရလိုက်ကြပြီဘာစကားပါပါတဲ့ဒီတပဲအားရပါရအော်တော်လိုက်တာခေတာပြင်းရှင်းတယ်မမတော်လဲလွဲကြီးရတာပေါ့ဆိုပြောမတတ်ဘာစကားပိတာထိုင်မတတ်ဘတ်တန်ရန်ပြီပါဇာအရေးကြီးတယ်လူချင်းအောင်ပြောတာလဲဒီပါဇာပြောလာကွယ်ချဲချဲမဟုတ်အောင်ပြောတာလဲမပြောအောင်ပဲပါဇာအကြောင်းအလကားပြောတာမဟုတ်ဘူးတော့ရည်ရတဲ့မှာနေတို့လိုက်နာဖို့ကဆုံးမှာတော့နန်းလည်းပြေနေရာတိုင်းပြောလာတာနော်ငါတရားမောသူနည်းနည်းဆုံးမှာအောင်ပဲအညာဒီတမ်းမှာဓမ္မဂရိကာတစ်ပါးတော်တော်တရားဟောကဦးဇင်ဟောကားဆိုသူပဲမိမလဲလူကုန်လေးလာတရားနာအဟောတန်တဲ့ကိုတော်ဆိုတော့ခလေးမိပါလာရောတဏှိုင်လောင်လက်ကြဘုန်းကြီးလည်းအဟောကားခလေးလည်းအမူကားခလေးမိကကြော့ခလေးကမတိတ်
ဝိနာကမောစုမတဲ့တခုလမ်းတွေခင်းလင်းွာတွေရမြစ်စောင့်တရှဲရှဲအမျိုးသမီးတွေကဥတုမျိုးစုတိတ်ကိုဖမန်တယ်တိခါနော်ငါနေလို့ပြောတာမဟုတ်ဘူးအညာဟာမားနေပြောတာအညာဟောတော့လေမွေးတွေစိတ်ပစိုးနေတော့မန္တရာတိုက်ပြောနေကြပြောကြကြစိတ်ချမလားမဟုတ်ပါဘူးဆိုရင်ပြောလို့ရတယ်နော်ဒီရတဲ့ပြီးရောရလို့လည်းပြောတာပါပြောလည်းပြောမှုကြီးတိတ်ခလေးကိုချော့ခလေးကမတိတ်ဘိတ်ကဒေါသမျက်နှာမြင်တော့ခလေးတွေကနောက်ဆုံးမှာစိတ်ဆူဆူနေပဲခလေးကိုပဲဘိုက်ကောင်းဆွဲတယ်ပြောတယ်လိုက်တယ်ဒေဟူမနေဖွေရပြာမဆုံးသေးဘူးလေ။နေဖွေရပြာမဆုံးသေးဘူးဆိုတော့ပြောတယ်တက္ကမကြီးကလေးမင်းတရားဘုန်းကြီးနေပါတော့သွား။ငါနေမဘူးတော့ဟိုဘုန်းကြီးနေပြောနေတာ။ပြောမီကျဲလဲသိစိတ်တဲ့အမြဲစင်ကြီးပါ။မိမိသူတို့ဘာနဲ့ဥသာဘယ်သူများပြည်ပြည်လဲ။ဒီတိုင်းနိုင်ရအပြောများလက်မမရှောင်ကျင်ပါငါပြောတာနားလည်လားနားလည်ပါဗျာပြောအောင်မယ်ခလေးမေပဲခလေးချီပြီးတော့ယထာစီပြီးခီးသွားခလေးမေရဲ့မျက်နှာချင်းဆိုင်မှာထိုင်တာကတော်တော်ဘုန်းကြီးအိုကြီးတပါတော်တော်များများတချို့နေတို့တွေမသိကြဘူးတော်တော်မှဘုန်းကြီးမယ်ညိုเจ้าရွာเจ้าမှာနေတဲ့ဘုန်းကြီးကငဲပြူတော်တဲ့တောင်ထက်မှာနေတဲ့ဘုန်းကြီးကတော့ထွေဒီလိုထင်နေရတာမဟုတ်ဘူးကွယ်ဦးစင်းတို့လိုမိမတခါဘူးမှမရဘူးသိတဲ့ရှယ်ဘုန်းကြီးလေးတွေကငယ်ပြူငါဘုရားနားလည်လားမလည်လားဒီဘုန်းကြီးကြောင့်ညာကောင်းတယ်နော်ဒီဒီကကြီးတို့လိုမိမရပြီးမှစီးတဲ့ဟာကြီးတွေကတော့ထွေငါဘုရားနားလည်လားမလည်မိမရပြီးလားအမေရပြန်လာဆိုဒီပါဒီကတော့မိမရပြန်လာစေလဲခံရတယ်ဒီညာမိမရတယ်နေငါပြေးခင်မဲ့သားရေဟဲ့ငါတို့ကနားလဲလားအေးမိမရပြီးမှစီးတဲ့ဒကာကြီးတရားပါလဲတော့တယ်ဒကာမကြီးတရားမဟုတ်ဆုံးမှညစီပြူပြူအောင်းနာနှခမ်းတွဲတွဲပါးစပ်ပြက်ပြက်ရုပ်ဆူဆူကြီးနေဦးလေးလာမေးတယ်အရှင်ဘုရားတော်ထွေကြီးလားဗျာလဲတော်ထွေကြီးဆိုသူလိုချင်လို့လားပါလားမဟုတ်ဘူးပါကြီးဟာဟဲ့ဓမ္မကြီးငယ်ပြူငယ်ပြူပြောတာအောက်ရပါရပြောလိုက်တယ်အရှင်ဘုရားဒလမဲတာငယ်မဲတော့ဓမ္မကြီးငါပါထားရိုက်ချင်လိုက်တာဟိုမှာသက်ကြီးမှာရှိတယ်တော်ထွေဘုန်းကြီးတွင်ခြင်းနေကြတာဒါသာတရားနဲ့ရှိလာတယ်ဆိုတော့ဗတိလေးဆိုင်ဘုရားတော်လေးပွားတန်မှုဒီလေးရောပဒံလေးရောအသွင်ကောင်းတော့အမြင်ကောင်းတယ်ခြေချမ်းကျဲကျဲအသွင်ကောင်းတော့မြင်ပါပါအမြင်ကောင်းတော့ဘဝကြီးကြည်ညိုဖို့ကောင်းဘူးလားကောင်းပါရဲ့အေးကြည်ညိုဖို့ကောင်းတယ်ဘုန်းကြီးဦးကြီးဒါသာကတည်းကကြိတ်ကြိတ်ဆောင်ရင်းသွားရင်းဆိုတော့ဟဲ့ဥမာကလေးဖွေလာကလေးချီပြန်ထွေးသွားတာပြန်လာနော်လောက်ခတ်ပါပဲလေဘုရားတရားမဆုံးဘူးမပြောနေတော့ဟာဟာဘာကြီးပြပြောတာပါငါပြောလို့လည်းခလေးကြီးဟိုမှာနောက်ခွေးပြသွားတယ်မရလာပြန်လာတော့ဟိုပါတယ်ခလေးကမသိလို့မို့တာငါဘုရားနားလည်လားမလည်လားမသိဘူးအေးနားလည်လည်းပြီးရောယထာကတကြိတ်ကြိတ်ဆောင်းရင်းနဲ့ခကြီးသွားအမေရခွင်ကခလေးကတပြက်ပြက်ကိုပါလို့ရောအကြီးထွက်လန့်ပါဇက်တဲ့လူပီကောင်းထုတ်တဲ့ခလေးကငိုသာငိုနေတဲ့ကြီးကြလုံးမစိုးတော့ခလေးမရပြောထည်လိုက်တဲ့နေဒီနှုတ်ဆိုးရဆိုနေမစိုးရင်ငါအစီအဘဖုန်းကြီးပြေးဆိုလိုက်တယ်ဖုန်းကြီးဒူပါသာဆုံးနေတာငါလကားပြောနေတယ်မဟုတ်တော့နေတူပါးစပ်တွေတတိချကြဟဲ့ပြောတာလေနားလည်လားအမခလေးမပြောတဲ့စကားလဲဆိုရဖုန်းကြီးပြစ်ဆယ်လို့မရတော့နှုတ်ဆိုးချင်လို့ဟာဟာတော့ငန်းနေလားမသိပြန်ဆိုဗလာရှိလေရာရှိလေဘုရားစေဘုရားစေဘုရားစေခြင်းပြီဘုရားစေဒီပြိတ္တာတော်တော်များများအလုံးလုံးလို့လဲဦးစင်ကိုမဘူးဘူးရဘူးလိုက်ကောင်မလဲဘုရားနာနေတဲ့အာရပါရဒါရတရားနဲ့ညင်းသာခြေဆိုင်ဘုရားကြီးတဲ့ဆိုတော့ပြင်းထန်ကျဲကျဲမမြင်ဘူးလားမြင်ပါရဲ့ညင်းသာခြေဆိုင်ဘုရားကြီးတဲ့ဆိုတော့ဘုတွေ့ဒုဝေလံငါဒုလံပြရမှာပေါ့
တဘူးတွေမျက်နှာတွေဒီလိုလုံးကပါပြည်သားကျဲကျဲမမြင်ဘူးလားမမြင်ပါဘူး။ဗန်နဲ့လည်းမမြင်ကြဘူးလားမမြင်ပါဘူး။ဘူးနာမဲလားမမြင်ပါဘူး။ဒီဘိုက်ကြီးနည်းနည်းများလာတယ်နော်။ဒီတန်ရှင်းတော့ဒီဘိုက်ကြီးပါဖွဲပါပဲဘုရားမယ်။ဘာရောက်ပါရောက်ဓာတ်ကြီးကြီးလား။ဘူးနာတော့လည်းဟာမတွေအရင်တည်းလည်းဓာတ်ကြီးတွေမကြည့်နဲ့လို့ပြန်တွေ့တာ။အာဟဲ့ဓမ္မကြီးများငါဖုန်းနေတဲ့ကြည့်ကြည့်မထူးနိုင်ပါလားဟဲ့ဓမ္မကြီးများဘုလိယောက်ျားအရေးသားတာကြိုင်လားကြိုင်ပါဘူးဗျာမကြိုင်ရင်မပေါင်းနဲ့ဟဲ့ဒီဓမ္မကြီးများကြည့်ကြည့်မထူးနိုင်ပါလားဘုလိယောက်ျားလားဟဲ့ဒီဓမ္မကြီးများကိုမြမူသားတော်လားကြိုင်လားကြိုင်ပါဘူးဗျာမကြိုင်လည်းပေါင်းကြအဲယောက်ျားချင်းချင်းကလည်းပြီးပြီလားဒီညာတရားပွဲကခါနိုင်ဟောလာတဲ့ပွဲနေနေနေထူးတယ်ဒီဘက်ကယောက်ျားတစုပွေးရတော်တော်များလာတရားပွဲတွေတော်တော်များများယောက်ျားတွေသိမနာလို့ကြားဖို့မိမတွေပဲတရားနာကြတဲ့အမျိုးသမီးတွေလေဘာလို့ရနားလဲလားဘာကြောင့်မနာကြလဲဆိုမအားဘူးမအားဘူးလေမရကြည့်မှုသားကြည့်မှုဆိုရင်မိုးတလင်းဆိုလဲအားတယ်မသားတယ်ဘာလို့ဒီလိုပြောတတ်တယ်ရောက်ရတဲ့သူတို့နေတော့ဒီကမသားတို့ကြောင့်ဆိုင်မဆုံးဘူးလေဒီကမရကျွေးမှုကရှာမှာဆိုခေါင်းကြီးဘလောက်ကြိတ်ကြိတ်ဆဲဆဲဆိုင်မဆုံးဘူးပမာနဲ့မဆုံးဘူးပါနဲ့ဟဲ့ပြောတာလည်းနားလည်လားဟေးဒုဒခကြီးများကျဲကျဲမထူးနိုင်ပါလားမူးမိတာလားဒုဒခကြီးများကိုမယမူသားပြောတာကြိုက်လားမကြိုက်ပါဘူးဗျာကြိုက်လဲပေါင်းကြအားယောက်ျားချင်းချင်းကဝီးဝီးတာတရားပွဲတစ်ပွဲမှာလေပြောနေကြသကနာတာဓမ္မကြီးများခေါ်တော့ဘုရားကျေကျေထူးကြခုလိုပေါ့ဘယင်တည်းကိုလင်ရောက်ကြမှုလာရင်မချိန်မြင်မဆက်နေမေတ္တာကိုမလေးကျမ်းမှာဘာစီချမ်းသာဘာစီဘာရညာရဲ့အပြည့်ပြောပြီးတော့နောက်ဆုံးလက်ကြအမတ်တမဲမေ့လိုက်တဲ့ဘုသူလင်လည်းမေ့လိုက်တရားမမဟုတ်ဖြစ်ဘူးဒီလိုပေးမှတရားထိုင်တာနဲ့တည်လိုက်ရင်ပါတရားလာကငန်းလေးတဲ့ဘဒဦးကြီးနဲ့တစုတဲ့တစ်လုံးတဲ့အတန်ထွေးလာတော့ပလင်ပေါ်လှမ်းကြည့်လိုက်တော့ဘဒဦးကြီးနဲ့ပါစအရေးကြီးတယ်ပြောကြည့်ကြအရေးမကြီးဘူးလားမကြီးပါဘူးအမှန်ပဲလေဘုန်းကြီးမဲမဟုတ်အကျင့်မဲမဘုန်းကြီးမဲခေါ်ယူသီလသာသာတရားရှိသူဉာဏ်မှန်သာခေါ်ညာဘုန်းကြီးပြုသီလသမားကြီးဉာဏ်သိက္ခာတို့ရအကျင့်ဉာဏ်သူတော်ဟောဘုရားနှလုံးသားထဲမှာဂိမ်းပြီးတော့ပြီးကံသုံးဖို့လုံးစုံတော်ပြားတော်တို့ကိုဉာဏ်မီတရွေလက်ခြင်းဉာဏ်အနှုံးကိုပေါင်းကုန်တယ်လက်တရားဟောနေတယ်ဆိုတော့နှလုံးသားထဲမှာတရားတော်ကြီးတွေဂိတ်နေတယ်ဆိုတော့ခေတ္တကျေကျေပြုသလားမဲ့သလားမဲ့တယ်ဆိုလည်းပဲနေလူပါစက်လောကီဆိုလူတို့နောက်ကမဟုတ်လဲပြောမယ်ဟုတ်လဲပြောမယ်ပြောတာပြောပါတရားတယ်လည်းပြောကြမယ်နော်ကိုယ်လည်းကြတော့စိတ်မစိုးတဲ့သို့ရုပ်ကိုယ်သာပြေသို့ဆိုတာစိတ်မပြေစိတ်မပြေမခွင်လေးဝါကြာရောက်ရရုပ်ကိုယ်လည်းပြေစိတ်လည်းပြေပြေစေနိုင်လားပြေစေနိုင်လားသိပ္ပံယသိပ္ပံယသုံးမချင်တာကရုပ်ကိုယ်ပြင်လို့ရသလိုစိတ်တည်းကိုလည်းပြင်လို့မရဘူးလားမှန်ပါဗျာဒီပါမဲ့တဲ့နေတို့ဘယ်လိုပဲပြောပြောသင်္ဘောဆွေးပြူတခါလာဝယ်ပြီးတော့တနေ့ကဒီကလေးကိုမှထိုင်တော့ခိုင်းမှာဒီလိုဖွေးသွားတကူလုံးတော့မဟုတ်ဘူးကွယ်ပေါ်နေတယ်ပိုင်းသေးပါတကြတင်ငန်းသူထွက်လာပြီးသူတွေပါတယ်လည်းသုံးနေမှာသူပြောတာနားလည်လားနားလည်ပါဗျာရုပ်ပြင်မဲ့အစားစိတ်ကခုကြည့်တဲ့အိမ်မှာနေတဲ့စိတ်နဲ့တရားနာတဲ့စိတ်သူသေးလားသူပါဗျာရန်နာနေရတာစိတ်ချင်းရလားစိတ်ချမ်းသာလားစိတ်ချမ်းသာပါဗျာအိမ်မှာတချို့မိုးကြုံလာရင်ဒီချိန်အရင်သမမယာဖြစ်ရတဲ့ဆရာပူတင်ကြတဲ့လေယောင်ကြားကတငယ်ချင်းပေါင်းတယ်နေတွေ့တော့အရင်လေးနဲ့နဲ့ပူတောင်းလာတော့သိကျင်စိုးကြီးနေဒီညနေတောင်းတာနဲ့နဲ့များလာလားလားလေယောင်ကြားကိုချိန်ဟဲ့ဆဲဟဲ့ဖြည်းတဲ့ဓမ္မကြီးတွေပူတယ်ကလက်တွေ့လားဟောလက်တွေ့ပါဗျာလားဖြည်းတဲ့ဓမ္မကြီးတွေဒီလေယောင်သမားနဲ့ပူအောင်မင်းအောင်ပြာပေါ့ရပါစေဖြည်းတဲ့ဆိုနေအမကြီးပါအာဘာတော့တော်တယ်လားဒီကအရင်တမောမရတယ်ကလက်တွေ့ပါဗျာလက်ခြေတန်းကြဲကြဲမိုးချောင်းလာရင်လင်းယောက်ျားမှုလာရင်လည်းဘိုင်းကြီးစိတ်ချင်းရလာစိတ်ချမ်းသာလားစိတ်ချမ်းသာပါဗျာစိတ်ရလိုက်တာလက်ဒီအပြည့်မိဘွားကနေနေတို့ဒီအရင်တမောဒုက္ခကနေမလွန်မြောက်ခြင်းဘူးလားလွန်မြောက်ခြင်းနောက်လေယူကြ
မတော်မှမပြောဘူးဒီနေ့ဘာရပါရအပိတ်လိုက်ရဲ့ကွယ်ငါတို့ကနားလဲလားဘုရားကြီးဒီကိုမရမကောင်းရင်လည်းပြောင်းတာပြောင်းကြတို့ရောက်ကြတယ်လေကတစ်ဆင်းနဲ့လူပြိုးလိုက်နေလို့ကြားဘူးလားမပြောင်းချင်လို့ကြားဘူးတယ်ဘာမှမဖြစ်နေတော့မလုံးနေနေတော်တော်ညာပြီးမှတော့ကိုလေရောက်ကြပဲဖြစ်ဖြစ်မရပဲဖြစ်ဖြစ်ယောကျေကျေမကောင်းလဲပါငေါအောင်မရလိုက်ကွာအေးသမားလဲပါပြောပြောပြောသေလဲပါအာပိလေအာပိလေဘာတော့ဒီနေနေနေရပြောနေတယ်နော်ဘလာတာကောင်းလဲဒီသူလေးတွေသေတာပေါင်းကြည့်နေတဲ့ဟာပါလေနေအောင်ငါချိုးအောင်မယ်နေလို့နေရကြမှာငါအသားမဲတယ်ပြောခိုင်းတယ်တို့တယောက်ဒီတိုင်းကြားမုန်းမှုနဲ့တန်တဲ့အကြည့်ရောရပွဲဦးဒီရလည်းနာပြီးတော့ဒကာကြီးပြခက်ဆိုးဆိုးလာပြီးတော့ခြေညိုလိုက်တာဗျာလက်ဆရာတော်တရားနာပြီးတော့ဆက်စီကနည်းနည်းလေးတင်ပြီးတော့နည်းနည်းအော်နေရတယ်နည်းနည်းပဲတင်ဆိုးဆိုးလာအရာတော်သူမိုးတလေးအဲမိုးလင်းလို့လာတော့မိုးလင်းကနေမိုးချောက်ဆရာတော်တနေ့ကိုဝဲသူနဲ့တူလဲတော့ဒီပြီးတော့ထိုင်စဉ်းစားတာဗျာလက်ညနေလေးနေချိုးမှာပေါ်လဲဟဲ့ဒကာကြီးပြောတဲ့ဝဲသူနဲ့တူလဲဆိုလိုရင်မိုးလဲပြောအောင်မယ်နှောင်းကြဲကြဲဓာတ်ပုံကတနိုင်ခံလို့ပြန်တန်းနေတယ်နေတို့မကြားဘူးလားမှန်ပါပါပြောကြဲကြဲဘာဥတိုက်ကြမှန်ပါပါသူလည်းဥမတိုက်ဘူးလားမှန်ပါပါဘာတို့တော့နော်လေလားမလေလားမလေးဒါစိတ်ဆိုးနေနော်ပြောလို့ရတယ်နော်ဒီရမ်းပြောဘာမချက်နဲ့လဲမှာဒိတ်ခတ်ကြရတယ်ဒီနဲ့ထိုင်နေတာမှားပြီးတာမဲ့နောက်တရားပြိတ္တရဲ့ခေါင်းကောင်ရှိပြီငါတို့တို့ပြောရင်နေတို့ကြားရင်ပြီးရောနော်ဝိတ္တိဆိုင်ကတကဘယ်နှကောင်နောက်တကောင်နဲ့ဝိတ္တကပြီးသွားတော့ခုကြားမှာဥတိုက်တော့နောက်6កောင်ရှိတယ်အမိခံရတဲ့အရှင်မြတ်ကိုနောက်တိုက်ဥတိုက်ရဲ့လာလိုက်ငါလည်းပြန်မိတ်လိုက်တဲ့ဒုညဆောင်ဘုရားကိုလူတိုက်ဥတိုက်ရဲ့လာမိစ္ဆာဒိဋ္ဌိယူရှိတဲ့ပုဂ္ဂိုလ်တွေဒုဘုရားကိုမကောင်းကြတော့အများကြီးပဲဟဲ့ပြောတာလေးနားလည်လားပြောကြည့်နာကသူပထမ်းစင်နေသူသူရည်စင်နေသူရည်စင်ဆုံးကျုံပထမ်းစင်ဆုံးကျုံမြတ်စွာဘုရားလက်သေးခြင်းနဲ့ကဘာတသိပါရမီပြည့်တော့အရှင်သာရိပုတ္တရာအရှင်မောင်းလာတဲ့ဘဝတိုင်းလိုက်ပြီးတော့ရည်စင်ဆုံးကျုံပါမီပြည့်ရတယ်။ဘုရားပြောတဲ့အထွတ်တန်တရားဝင်တော့မဟုတ်တော့နားလည်လားမှန်ပါဘုရား။ဟောလက်သေးစဆိုရတဲ့ကြောင်းမဟုတ်တော့လောက်ကြည့်ရစာလုံးကြီးရေးထားတဲ့သူတော်ကောင်းချင်းများကိုကျိုးဆိုပါ၏။ဓမ္မဒေသနာခီးတရားမှာသူတော်ကောင်းတဲ့ကကျုပ်ပြရပါလို့ဤလို့ငါသိစာဆိုထားတယ်သူတော်ကောင်းမှန်အလိုလိုဥဒိနေကျုံလက်ကျုပ်ပြရတယ်ဆုံလက်ဆုံပြရတယ်ဟာရှင်များကမဖူးတဲ့ပုဂ္ဂိုလ်မလူတဲ့ပုဂ္ဂိုလ်တရားမနာတဲ့ပုဂ္ဂိုလ်တွေသူယုံမာတွေလာလို့နေတို့ဒီလိုမတွေ့နဲ့ရေစဲဆိုတာကျုံမသာဆုံပြရတယ်ပြောလိုက်ပေါ့ကျဲကျဲပါလေကျုံမသာဆုံပြရတယ်ဒီမှာတရားပွဲမှာအာလုံးအပြင်ရောအတွင်းရောလူတွေမကြုံဘူးလားဟုတ်ပါရဲ့ဘုရားကကြည့်တယ်မကြုံဘူးလားဟုတ်ပါရဲ့တရားမနာဘဲနဲ့ဒီမှာစကားပြောနေတဲ့ဟာတွေကမဆော်ဘူးဒီလေးလေးဘာတူတူလေးပြောနေတာဘောပါကျတော့ဆောင်ကြီးကောင်းကောင်းပြီလို့ပြောနေတာဒီကမှာတရားမနာလိုက်တာအနောက်မှာဝေယဝေစာလေးလုတ်သေးတာလေးတို့တို့နော်ကောင်းကင်သိဆဲနေတော့ဘာနာလည်းပြေးပါလေဒီကံတော့ငါသိချင်းစုလို့ပြောတာမှဒီလိုပဲပြတ်တက်တယ်ငါပစံချမ်းတယ်လို့ပြောနေစိတ်ချတာဟုတ်ပါဘူးဗျာသူ့မနေပြောတယ်မဟုတ်ဘူးဟုတ်ပါဘူးတော့အဖြေကားတဲ့လူတွေပါပဲထားလိုက်တော့ပြိဿကြီးနွားဥတိုက်တာဘုသောတကြနန်းအမြဘုသူမဖန်ဆင်းပြတာမဟုတ်ဘူးနော်ပင်လည်းမပင်ဘူးတွင်လည်းမတွင်ဘူးလောကမှာပင်လို့မရတာနွားပဲပြောကြည့်ကြပင်လို့မရတာပါလေနွားပြောသိလို့ရပါမလားမရပါဘူး။ရုပ်ရင်လေးတို့သိကြည့်လေသိကြည့်ပါဦးလား။လောကီပြင်လာအောင်ညာအောင်လန်းပညာတွေတန်လို့လည်းငါဘာတခုမှမစီမံဘူးဘာတခုမှလည်းအောင်လန်းပညာမှမတတ်ပါဘူး။ဒီနေ့ကိုတရားနဲ့ရှင်းခေါအကြိမ်ကြိမ်ပွားများအတော်ရှိခုတဲ့မေတ္တာဆရဏတရားအီမန်ကံသောသစ္စာတရားကြောင့်ကဘာမြေကြီးတလုံးဟိလောင်သာသနာပြုနိုင်ပါစေလို့ကြံနာမိတ်ကိုတိုင်တယ်ပြီးတော့သစ္စာဆိုဒိဋ္ဌံပြုတယ်။မမှန်တာပြောရင်ဒီပါဇံအွေးအံပါပေါ့။နေဆက်ခေါ်ကြတဲ့ကောင်ကလည်းတရားဟောလာတာခုအသက်တော်90တဲ့3 93ခဲ့ရအောင်လို့ပြီး5တော့
နော်ရတဲ့လက်လာပါဒီကြေးဒီပါမအဲစီးပွားရေးမလို့ကိုယူမတော့ဘူးဒီတင်းနေကန္တာဘုရားကိုလှူပြီးတော့ကဘာမြေကြီးတုံလုံးပြိနေအသေးသေးနေချွေသာသနာပေးဆက်ထားတယ်မနေပဲမချင်းဘူးဘလာပဲအရေးပြင်းပြင်းမနေဆိုသုံးဘွယ်ဟောလာတဘွယ်ပြီးတဘွယ်ရောက်ကလေးတဲ့ရောက်ကလေးတဲ့သုံးဘွယ်မှုကြောင့်ညာဆက်နေတယ်တနေမှကျင်းပြစ်တယ်တနေလက်ကျရနေ့နေ့သုံးလိုက်ကြထားတယ်ဒီပြန်ရောက်လာမဘုရားနားမလဲလားမှန်ပါဗျာဘယ်လိုပဲအရေးပြည့်ပြည့်အစပြည့်ပြည့်အတန်ဝင်ချောက်ဆိုကိုပူနေမကောင်းတစ်ခါပြည့်ယောဂါရှာတယ်ဘာယောဂါမှမရှိဘူးနဲ့အေးရှိတဲ့ယောဂါတော့မဲတယ်ယောဂါကြီးဟဲ့မဘုရားနားမလဲလားမှန်ပါဗျာအေးနောက်ဥတိုက်တဲ့ဆိုတာပြင်လို့ရပါမလားမရပါဘူးသစ္စာဆိုပြောတယ်မေတ္တာတရားပြောကြည့်ကြပါဗျာမေတ္တာပါအောင်ကြည့်ချေပါဘုရားရဲ့ပုံတော်ရုပ်ပေါ်တော်ကြီးမှာရိုက်တယ်ကြားလို့ခြင်းပေးလို့စင်ရိုက်လို့လည်းလည်းပဲကျိုးမွေးကြဒုတုတ်ကဲဆိုတာမြတ်စွာဘုရားရဲ့မေတ္တာပါရမီဒီပရိသတ်အလုံးမွေးမယ်နောက်တိုက်ရှာတော်ဆိုပြီးအတန်တကြားနေဦးသေးတော်ထင်မကြည့်ဘူးလားမကြည့်ပါဘူးမကြည့်နဲ့ငါလက်သေးမယ်သူလက်သေးမှာပဲဘုပ္ပါကိုရုပ်ဆောင်မှုတော်နေတယ်ငါပုသူစင်ပဲသေးဘာထင်ကြည့်ကြလို့လဲကိုကိုကိုအထင်ကြီးကိုကိုကိုအထင်ကြီးရအထင်ကြီးရဒီလိုတရားကောင်းတွေနဲ့အစားနေဆောက်ထိုင်နာဘူးလားမနာဘူးလားဆိုကိုကိုကိုတွေးကိုမေးပရာဟိတာဆိုပြီးတော့ဝေယဝိသတာအကြောင်းပြဗတ်ပြပြီးတော့တရားတစ်ခါမှမနာတဲ့အားဖြင့်တတိထားဘုရားရှင်တွေနေကောင်ပြောနေတာတရားဟာတွေကပြောနေတာမဟုတ်ဘူးဝမ်းဟဲ့ပြောတာလေနားလည်လားတရားနာချင်ပုံကြီးဟောတဲ့ချိန်ခဏထအကုတ်ထိုင်နာကြပရိသတ်ဘလကုတုရနာကိုတောင်ရှင်သာသူတေဟောလေအပင်ချင်းနာဘူးလေတရားနာရင်ကိုယ်ကမတတ်တယ်ပွဲပွဲတယ်ဖြည့်ဆန်းကျက်ကျက်အပွဲအပြည့်ပွဲလည်းပါဒုက္ခပါပဲမြေတို့ဟိုင်းရဲ့မှာအပွဲကိုပါတာဝေနာကမပါရှာပေကြတာလေဒီတပ်ပြီအတ္တိဒီနဲ့စိတ်ဝင်စားတော့မှစကားမဖတ်တာမိကြပဲအပွဲကိုပါလေပြောကျက်ကျက်အပွဲပဲလည်းပါလေပါတရားနာလို့ကိုယ်ကပါအပွဲပွဲတဲ့ဆိုတော့ဒီနေ့ညတရားတပွဲဟာပြောကျက်ကျက်အကျိုးမများဘူးလားမနာတဲ့ပုဂ္ဂိုလ်ကြီးရမလားမရဘူးလေတောင်းရှိတရားတောင်းတဲ့ပုဂ္ဂိုလ်ကရှေးကမတိုင်တဲ့အပွဲပွဲရဲ့ကလီမလီတရားတောင်းတာဘယ်လိုလဲပြီးအတန်ကောက်လိုက်တာသူတောင်းမှတရားတောင်းတာမဟုတ်ဘူးဒီလိုတရားပွဲတွေဖြစ်မြအောင်ပေးစားပေးတယ်ပရာဟိတပွဲဒါတရားတောင်းတာပဲအလုံးသဘောတူရင်အလုံးတရားတောင်းတာပဲရှေးကပါဒီလိုတရားပွဲကြီးဖြစ်အောင်ရင်အကျိုးကြီးကလို့လေတရားပွဲလိုတောင်းရင်လည်းပဲဓမ္မန္တရဓမ္မအန္တရယ်စံမေဘုအန္တရယ်တားတဲ့သေတော်ဘုရားအထုံးတရားသူတရားမြတ်မရတော့ဘူးဘာလို့ဒါနောက်လဲလားအေးတာဓုတဲ့တာဓုခုံရင်တကဘာအပဲပိတ်တဲ့တာဓုဆိုပါဠိလိုမြန်မာလိုကကောင်းတယ်ကောင်းတယ်ကောင်းတယ်တာဓုခုံလည်းကုသိုလ်မရဘူးမရပါဘူးဆိုရတဲ့လက်ထွက်လာပြည့်တဲ့မန္တရယ်ရမယ်ဆိုရင်ဒီမြတ်ဂောဘကပရာဟိတလင်မယရပြင်းနေတယ်ဘိုးရနေသွားတာဒုနာကိုတောင်းရှင်တာဒုတဲ့ဟောလဲ့သိကြီးတရားဟောတဲ့ပုဂ္ဂိုလ်ကသိကြီးတန်ခအပယ်ပိတ်တယ်ဆိုတော့ဖြေးစမ်းကြဲကြဲယနေ့ညတရားတပွဲဟာအကျိုးအပြည့်မများဘူးလားတရားလို့မတရားကိုပြောတာမဟုတ်တရားဆိုတာပရိသတ်မနာခြင်းလဲနာနာခြင်းလဲနာနေတို့အတွေ့အခဲအကျိုးများတာမဟုတ်ဘူးငါပြောလိုက်အောင်မယ်ဒီဘောမှာတော်ဆန်သွားတဲ့မိဘရှင်မျိုးကြီးကမှမကြုံမလို့တဲ့ပုဂ္ဂိုလ်တွေလည်းဒီညာတရားတစ်ပွဲကြောင့်တရားပွဲပြီးအများဝွေရင်တာလို့ပေါ့ကျော်တတ်တရားဝင်ကြတာအော့တိုင်ဘဝများစွာကဘာများစွာတန်တရာဆဲဆဲကတော်ဆန်တဲ့မကြုံမလို့တဲ့ရွှေတော်မြို့တော်တွေလည်းပဲကိုနေပတ်သက်ပြီးတော့ကိုလူကိုအများဝွေရင်ကျော်တတ်တရားဝင်ကြတဲ့ဆိုတော့မမြင်အပ်တဲ့ပုဂ္ဂိုလ်တွေလည်းဒီညာတရားဘွဲဟာပြောအကျိုးမမြားဘူးလားမမြားပါဘူးဒီဒီစိတ်ဓာတ်တွေမှာအပြိမ်မှန်ခံနေတာပါတတဝါအာလုံးရွှင်ပြောင်းကြည်တာပေါင်းဆောင်တာမေတ္တာအကောင်းဆုံးမြင်အပ်တဲ့တတဝါမမြင်အပ်တဲ့တတဝါမကြုံမလို့တဲ့ပုဂ္ဂိုလ်တွေဒီညာပေါ့ကြဆုံးကြတဲ့ဟောကြနာကြတဲ့တာလူခေါ်ကြတဲ့အများတန်းဝင်ကြတဲ့ကြောတန်းကြတဲ့ဝင်ကြတဲ့ဆိုတော့မမြင်အပ်တဲ့ပုဂ္ဂိုလ်တွေကိုလည်းပဲယနေ့ညာတရားဘွဲကြီးကြဘယ်ရမရောက်ဘူးလားတပ်ပုတ်ကြီးတဲ့တကမကြီးကအိမ်နာမကြီးအပွားကြီးကြောင်လန့်ခေါ်ဟဲ့တို့ရဒီညနောက်တိုက်ရှာတော့တရားဟောကြွားမယ်ခွဲ့နောက်လေးတခါလည်းနေပဲကြုံမိချ
တော်တော်များများလူပြောများနာမကြည့်တဲ့နှောဥတိုက်တဲ့ဥတိုက်တဲ့နေလာကြည့်လမ်းပြီးခေါ်တာဘေးရတဲ့ကမကြီးအမယုံဘူးဘာကြမယုံတလဲဆိုနှောတို့ကျွဲတို့ခွေးတို့ဆိုတော်တော်များများဟုတ်ကြီးဟန့်နေမတဲတာသိခံတော့ဟုတ်ကြီးနေမတဲတဲ့ဟာလေဘယ်ဘုပိုင်းပါလဲဘာဘုရားတော်လဲလားဓမ္မဘုရားသတိတော်တော်အခြေခြေလမ်းခေါ်တော့ဘုဒ္ဓကမကြီးပြပြမသိစင်ပြေးလာပြေးလာတဲ့ကမကြီးလည်းမဟုတ်ဆုံးမငိမ့်မရှိဘူးဟုတ်ပါတယ်ဘယ်မဟုတ်ဆုံးမှာမင်းကြီးလို့လဲခြေထက်ကြက်ကြက်မင်းကြီးတာပါလေမဟုတ်ပါဘူးအပြူတွေမင်းကြီးလားမဟုတ်ပါဘူးဘာသာဟုတ်အတန်မဲတယ်ပြောတဲ့ဟာပါလေပြတ်ခံဘာပြန်ပြောလိုက်ပြီရဲ့စိတ်တချို့နေတော့မာဒီလိုပဲပြောတတ်တယ်ဟဲ့ပြောတာလေနားလည်လားဘုရားဘာသာမဟုတ်ဆုံးမှာခင်ဗျာမဗမာလိုခင်ဗျာဝဲဝဲနေနေပြတဲ့ထူးဆန်းဓာတ်ပုတ်ပိတ်တယ်လို့တောင်းပြီးတော့နောက်ဆက်တွဲထွေးလာတဲ့စကားတန်ကဘယ်ဘုန်းကြီးကနှွားကိုရှိဖို့တာလဲသူမှမွေးတဲ့လူမွေးစိတ်ကြိုးလို့မရဟဲ့ပြောတာလေနားမလဲလားညပြရားပွဲလက်ကြရောပြိဿနောက်ဆုံးပါနေထိုင်တာနောက်လာလက်စီမံခဲ့နေဒီဘုန်းကြီးတရားဟောတာအခြေအနေကလို့လေရည်စရာပြောမပြောခန်းသားစရာပါပါပါတပတ်တဲ့မျက်စိစုံမွေးလို့ငုတ်တုတ်ကြီးထိုင်ဟောလို့အိမ်ငိုင်းရင်ကထားပြန်မယ်အဲ့ဒါမဟုတ်ဆုံးမှတရားနာပြီဒီနေ့ညရည်စေချပြီးမှပြန်နော်ရည်စေမချခဲ့ပြန်တော့နေလို့နေမယ်အရင်ပြေမလားမရပါအရင်ပြေမလားဘာမသိဘူးမဘောတော့လည်းလားဟာဦးစင်းလည်းပြလေပေါ်တင်းလာရောမဟုတ်ဆုံးမချေချေပြောလေအိုးငေါတိုက်ကြတော့နာမကြည့်တော့မှသွားဖို့တာပုတ်ကြီးကလည်းကလာကြီးပြင်းနေကလာလည်းလူအခုလည်းလူမလုံးနေငါပါမခုလည်းမာပါတော်သေးမခုလည်းပုတ်ကြီးဆိုတော့ပုတ်ကြီးလည်းတိုက်ဆိုင်နေတော့ဦးစင်းရဲ့အခွေရခွေကအိတ်ဒီကလာပြရပေါ်ရတွေကအိဒီယနိုင်ငံကပါအိတ်ဒီလူမျိုးနော်ဒီမှာဒီအမဲဆိုတာဒါအမဲကြီးကပုံမပြောတဲ့အမျိုးပြောအဖေရဲ့အမေကရှမ်းဒုတိယထိုင်းနိုင်ငံယူရီးယားရှမ်းဦးစင်းစာတိဘိတ်တနင်းပိုင်ဇာတိညာမွေးကြီးရောအုပ်စုမုံစိခွင့်ရောထားလိုက်တော့ဦးစင်းအမေကကြိုက်ခမီဟိုဘက်ကဆဲဆဲကြီးရောကမော်လူမျိုးမော်တုံတုံပွေပွေပွားပွားဦးစင်းအမေတန်းပြူပြူရုပ်ကျော်ကျော်မတော်တော့နောက်လေလာမလဲလားပြန်ပြောမယ်အဖေရဖေကဟိတုကလားအဖေရမေကရှမ်းအဖေကရှက်ကလာအမေကမောတာကရှက်ကလာမောခေါင်းကြီးနေတာပြည်တော့ဟောတာကတရားဇာတိကဘိဇာတိဆိုတော့ဘိမှန်ဝဲတယ်ပြိတ္တဥစဉ်တူတူပြောရင်မပြီးလို့ယင်နဲ့អော်ပြီးတော့ပြောလာတော့ကြောင့်မဟုတ်ဆုံးမှာတရားနာတယ်မိုက်ဘိမကောက်တော့မပြီးပြီအောင်နမလဲလဲအောင်ပါရပါရអော်ပြီးတော့ပြောဟောဆုံးမှာနေတော့မဟုတ်ဆုံးမှာကြည့်ကြည့်ဒါပေါ်လဲအိုးတော့တိုက်ရှာတော့ဟောတယ်တရားရည်စရာလည်းပါမတ်သားစရာလည်းပါမပြည့်နဲ့မပြည့်ဘူးလားဇာတိကဘိဇာတိလို့ပြောလိုက်တာဝိတ္တဝဲဝဲလေးနဲ့ဟောလိုက်တာငါဝဲတာလေးဆွဲလိုက်တာတော်သိမဟုတ်မှဒီဝဲတာဆွဲလို့ဟောဒီမဲတာဆွဲရင်ဒီဒုက္ခအကြီးကျယ်နေမှာသို့ခိုင်းရန်ဝဲပြာခိုင်းရန်ဝဲပြာရှင်လင်းညာဖယားတာဝနာဝဲတော်သည်ခိုင်းရန်ဝဲပြာခိုင်းရန်ဝဲပြာမရှိညာမရှိညာဖယားတာဝနာတည်တော်သည်သာသနာ့ကိုကြောက်တရား35ဘာမှနံပါတ်1တရားမနာရင်ကွဲပြီခုနောက်ဆုံးတစ်ပါးဆုံးမခံပဲခိုင်ရကွဲပြဘုန်းကြီးဘုန်းကြီးချင်းချင်းမတက်တာဘောပကဘောပကချင်းချင်းမတက်တာပရဟိတတစ်ပွဲနဲ့တစ်ပွဲနဲ့မတက်တာဝေယဝေစာဆောင်ရင်းနေတဲ့ပုဂ္ဂိုလ်တွေအတန်ကျဲနေတာကိုပလေဘုန်းကြီးကလက်ပြီးတော့ဟောက်လိုက်ပြီးစိတ်ဆူနေတာသာသနာ့ကိုကြောက်ပါဘာသာရေးကိစ္စနဲ့ပတ်သက်ပြီးတော့ညံမဖြစ်ကြမယ်သိရှိဇွဲပန်းပန်းကြီးခံညဉ့်ရသာသနာငေါ်ဘုရားလေတို့နောက်လည်းလာမလဲလားဘုရားခန္ဒီမူလမန်ကိုချဒေါသကိုပဲမေတ္တာလွယ်စိတ်မဆုနဲ့ခြေချူမေတ္တာကရုဏာနဲ့နာနာချင်းချင်းအပြင်းမြေတိုင်းဝမ်းတွင်မတ်တော်ဟောက်တိုင်းဆို၍ကျုပ်လိုစိတ်ကဆုံးမတတ်သူဆရာဟုလောဆရာသမားဆိုတာတပည့်သားကြီးမှားနေတာကိုမှားတဲ့အတိုင်းကောင်းကျိုးလူလာတဲ့စိတ်နဲ့ဆုံးမရမှာကွယ်ဟဲ့ငါဘောတာနားလည်လားနားလည်ပါဗျာဒီလိုတိုင်းကျော်ပြီးကျော်ပြီးပြီးပြီးပါသာသနာ့ဘုရားနဲ့သာသနာ့ဘုရားဟောနေတယ်ပြင်ပေါ်ရောက်လာတော့ဒီလိုဆူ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 ညံ့ညံ့ညံ့ဘုန်းကြီးကိုလည်းမလေးစားတရားကိုလည်းအလေးမထားအဲ့ဒါမျိုးမဖြစ်သင့်လို့ဒါဆုံးမရတဲ့ကောင်းကျိုးလူလာတဲ့စိတ်နဲ့ဒီဘုန်းကြီးဒီလိုမပြောရင်နောက်ပွဲလည်းပဲဒီလိုမဖြစ်နေမှာပေါ့ဒါတရားပွဲဘုန်းကြီးပြန်ပွဲမဟုတ်ဘူးမာပြောတာများလားများပါဗျာနေပြိုးကိုယ်တိုင်လက်ထိုက်ပြပါရည်နာရည်ကိစ္စဒုညစီကွာရင်
နော်တရားနာခြင်းနော်မနာခြင်းပြန်နောက်ရှင်းမပြေးကြနဲ့ဘယ်နေရာပဲဖြစ်ဖြစ်မိသားစုသားလည်းအကုန်လုံးဆုံးပါတဲ့မန္တရားတိုင်းမပြောပါဘူးပြောတယ်လေကမ်းတယ်နော်ဘုရားဘုရားဘုရားလည်းပြီးပါလိုက်ကံကျော်တရားဟောဓမ္မဂတိကစကိုင်းတိုင်းခေဥမျိုးခေဥကျားဥစ္စာဒီမှာပြန်တော်မူပါပြီလက်တော်80ပြည်တဲ့နဲ့ဥစဉ်ကြောင့်သူကဥစဉ်နဲ့ဘောဘကဩဝါဒပေးတော်တာအရင်ကကောင်းတော့လို့ကြီးညွန်တော့လို့နေရာတိုင်းမှာဆုံးပါခဲ့တယ်ဆိုတပည့်ဇေယတပည့်ဇေယကျေကျေစုပါဒုက္ခပါပဲဒီလူတွေကနေတော့မလေးကြီးကြီးပြုတ်တယ်နေတို့နဲ့လောက်တန်းလာတယ်ကျေကျေစုပါလို့ကျေကျေစုပါလားဟုတ်တပည့်ဇေယတပည့်ဇေယအပြင်းရှာအပြင်းရှာဝေခမလွဲဝေခမလွဲတွေ့စမြတွေ့စမြမြင်တွေ့ကမြင်တွေ့ကမိခံကြမိခံကြလုံးချအောင်မြင်မှာလုံးချအောင်အပြင်းတွေ့ကမြင်တွေ့ကမိခံကြမိခံကြလုံးချတို့တင်မှာလုံးချတို့တင်မှာဇေယတတိဇေယတိယေစုတိယေစုကြည့်ပြီးတော့ကဲကြည့်ပြီးတော့ကဲချမ်းသာမြေအတိမရမတ္တဘောတိတေကာတိတေကာမိမိသာသာရရတွင်သမဇ္ဇာနံငရေတိဟူသောခန္တီတံသောဤမကျန်စည်းပဲခန္တီတရားလက်ခိုက်တာခြင်းသည်ပါရမတ္တဘောจิตရားများပြားလေအာထလောဘေအသာဆုံးဖြင့်ပြပါဝေတော်တည်သို့ခန္တီတလောမိခံတလုံးမိခံတလုံးလက်ခံတော့သုံးတဲ့ဘုရားသုံးတဲ့ဘုရားမိခံတလုံးကလက်ခံမရဘူးလားမရပါဘူးအဲ့ဒါကိုဆရာတော်ဘုရားကြီးကလေမိခံပြီးတော့သာသနာပြုဖို့စိတ်ရှိဖို့ဆိုပြီးတော့ရှင်းဆရာတော်ကြီးဆုံးမတဲ့အုပ်ဖွားဆိုတဲ့ဂါထာကိုလည်းပြောတော့ရက်ကကောင်းလို့လို့ကြီးညိုလို့လို့ရအောင်လိုက်ဆိုအုံသူပြေကိုပါရှိသူပြေကိုပါကိုပြေသူပါရှိကိုပြေသူပါခြေလိုက်ဤခြေလိုက်ဤခေါ်ဖဲသီခန္ဓာကောင်းဆုံးသီခန္ဓာကောင်းဆုံးရအောင်ဆိုအုံသူပြေကိုပါရှိသူပြေကိုပါရှိခြေလိုက်ဤခြေလိုက်ဤခေါ်ဖဲသီခန္ဓာကောင်းဆုံးရမိတာဆိုကြည့်ပါအောင်ဘုရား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 တရားအပေါင်းတိုင်းမှာပါတယ်မယဝေကြီးမဆုံးမာတာနာပြောင်ချပြောင်မလုံးနေလေကုလည်းညာတိုက်ကိုဆုံးမာနေတယ်ထက်ချက်ထက်ဘဝအမြတ်ပေါ်လို့မနာဘူးတဲ့ပုဂ္ဂိုလ်တွေအတွက်အထူးဆန်းဖြစ်နေတယ်ငါပြောတာနားလည်လားတရားနာပြီးရင်တစ်လုံးတည်းနှလုံးတည်းရအောင်လုပ်ကြကြခုဆိုကြတာကိုပြားကိုပေါ့ဆိုဘုရားသာနာရင်ဘောပိယုဒာဘောပိယုဒာဆာယွေလေးကုလောပြပါပါစေဘုံကြီးကချာပိတဲ့ခါလိုက်လူရည်သာဆုံးခိုင်းတို့မရရင်ွက်တော်ဝမယုခံတော့ရတဲ့ရောက်ဆိုတော့တော့ပြီးနောက်ပြင်းနေတယ်ဘာဘုံကြီးပြင်းနေလို့ဘာဘုရားနားလည်လားမလည်လားဒီကံပါအစိုးတော်ကြီးလုံးကပြောတာအရှိတက်ကမပြောရုံမှသာရည်ဟာကျောင်းရည်နားလည်လားဟာလိုက်တော့ပြောအောင်မယ်ဦးစင်းကျောင်းမှာတရားစခန်း22နှစ်ရွယ်လူလေးတရားသင်ငန်းဝတ်စခန်းဝင်တရားဟောတရားပြနေဒီကတာလေးစုပြီးဆုံးမပွေလို့ကြီးညိုလို့စာအုပ်မှာတေးလက်သေးရေးလက်ရေးနှုတ်အောင်ကိုလဲဆောင်ဆရာတရားစခန်းပြီးသူတွေ့ပြန်ဟုတ်ကြည့်လူတွေပြောပါလူတွေဟုတ်ကြည့်လူတရားကအရင်မှုဟာကလူစိတ်ပြဓာတ်တစ်ချောင်းကင်ပြီးတော့ဟေးဒီအိမ်ပေါ်မှာတတ်သိရှိတဲ့မိသားစုစိတ်ကအောက်တန်းမယ်အရေသမားတော့စရိုက်အလျော်သွားတော်ကြကဂါထာရတတ်တဲ့ဘုန်းကြီးလူတွေခလေးလေးအဖေမရှိတော့အမေမုံဆူမကိုချစ်ပုံနေတဲ့သားတွေလေးကဲဓာတ်ကြိုက်ပြီးတော့ရွာရုပ်ကိုပါလူသားဖို့စိတ်ခေါ်နေတဲ့အယက်သမားဘယ်သူမှသာသမားမရှိရဒီနေ့ငါမိသားစုအပ်တယ်ငါကာကွယ်မယ်ငါသိအောင်တတ်မယ်ဆိုပြီးတော့စ
ိတ်ဆုတော့သာထွေအယုံမှရှိတဲ့ဒါတကြောင်ကိုပြစ်ကြိုက်ပြီးတော့မျက်စိမိုက်ပြီးတော့မိုက်တဲ့အာယုံထဲမှာဥသိယပေါ်လာပြီးတော့အော်သူပြင်းကိုမှရှိညွန်လာွယ်ကိုပြင်းကိုမှရှိထေလိုက်ဤထေလိုက်ဤထေလိုက်ဤဘွားခန္ဓာပေါင်းစုံဘွားခန္ဓာဘိခန္ဓာဒီပြီးတော့စိတ်ကဆိုးတော်မူပြရမယ်ဆုံးမခြင်းတာကဒီကလေးတရားစကားနာမယဘုရားသမန္တာဒီဩဝါဒဂါထာတပုတ်တလုံးသာရမထားဘူးဆိုရင်လေဓာကအယေသမစိတ်ကုန်တန်းသေးသူ့လက်ထောင်ပဲရောက်အမေမဟုတ်ဆိုးမှဒီလဲကိုတရားနာပြီးရင်ပြစ္ဆုတ်ပံကြာကြာအသိဉာဏ်တလုံးအထောက်ချတတ်မဲ့ဆိုရင်ကိုယ်ဘဝအတွင်းရောမိသားစုတွေရောရရွာတွေအမြုပ်တွေဘာသာတွေသာသနာတော်အတွင်းတိုက်ပြည်နဲ့လူမျိုးတွေပါပြောင်းကျဲကျဲအကျိုးမများဘူးလားမပါဘူးခင်ဗျာဆိုအသိဉာဏ်တလုံးအသိဉာဏ်တလုံးဆုံးမတလုံးဆုံးမတလုံးဘဝဒတလုံးဘဝဒတလုံးလက်ခံတော့လက်ခံတော့အသောနေကူတာဘာဖြစ်လဲအသိဉာဏ်ဆိုတဲ့ဩဝါဒတလုံးဟာနိဗ္ဗာန်တိုင်ကြီးအကျိုးမပေးဘူးလားဘုရားဘာသာလူမျိုးမရင်နိဗ္ဗာန်မလို့ကြည်ဘူးလားနိဗ္ဗာန်ဆိုတာဘယ်မှာလဲလောဘကိတာနိဗ္ဗာန်ဒေါသကိတာနိဗ္ဗာန်မောဟကိတာနိဗ္ဗာန်ဩဝါဒတလုံးဟာနိဗ္ဗာန်မရဘူးလားမရပါဘူးအသိပါပြီးလိုက်နာဖို့တော့အရေးကြီးတယ်ဒီပိစိတ်တန်မျိုးနဲ့ဒီလိုအထူးတရားပွဲကြီးတွေအပင်ပန်းခံအကုန်ကြခံပြုလုပ်ကြမလွတ်တာလို့လောရတဲ့အာနာလို့လောရတဲ့မကောင်းတဲ့လို့လောရတဲ့သဘောမျိုးမဖြစ်စေနဲ့ဒီနိုင်ငံဟာဒုနိုင်ငံမဟုတ်သူများနိုင်ငံကွယ်ဒီလိုလူစုလူဝေးလောက်ခွဲပေးတာကိုပဲဘာသာသာသနာတော်တွေတို့အခွင့်အရေးတခုဘလားချစ်သူတင်ကိုကပြောကြည်ကြည်နဲ့မကောင်းဘူးလားမှန်ပါတယ်ဒီလိုလောက်ခွဲမပေးရင်နေတို့ဘုရားသူများနိုင်ငံမှာလာနေကြတယ်နေမောက်နေဆက်တော့ဆက်တခါမှတရားမနာဘူးဒါကမိုက်တရားဆိုဖုတ်တယ်နေညီကြပြီးတော့ရှာကြည့်တင်ငင်ကိုတယ်ဟဲ့နေပါဖြစ်ပါလေဒီမနိုင်ငံမှာဘုရားလက်တပီတော်မှာအဲ့ဒါဘုရားကြောင်းဆောင်မှာဘုရားကိုယ်ပွယ်ထားပြီးတော့အနေကစားတင်ခြင်းလို့ဒါသာတရားနဲ့တန်ခါဆော့ကန်ခြင်းလှုပ်ခြင်းလို့ဘုမဘုန်းကြီးမရှိလို့ဘုရားလက်တပီတော်မှာဘဝသာသနာနဲ့ဝေးပြီဆိုပြီးတော့ဝမ်းနေပြီပို့တော့နေတို့ကံကောင်းတယ်မဘောရနာလေလားဆိုကံကောင်းမြတ်စွာဘုရားတာဝနာကံကောင်းဘုရားတွင်၌တာဘုရားတွင်၌တာဘုရှိကံရှိပါဏမီရှိဆိုတဲ့မြတ်စွာဘုရားရဲ့သာသနာမှာဘုရှိကံရှိတဲ့ပုဂ္ဂိုလ်တွေကကျုံတွင်ဆုံးတွင်ရတယ်တချို့ဗုဒ္ဓဘာသာလို့အမိခံပြီးတော့ဒီလိုတရားလက်မနာဥပုံလက်မစာပရိဒါအဖွဲ့မှလည်းမပါဘာဝေယဝိဆာလည်းမလုံးဘာမှလည်းမလူနဲ့ဖာသီဖာသာဒီတဲ့လူတွေရှိတဲ့ရုံးမလို့ဘူးအလုံးလို့တယ်ဟန်မလုံးနဲ့အမှန်လို့ကြတိကျမကန်နိဗ္ဗာန်နဲ့မတိကျမမှန်ကန်အပယ်ခံတပွားဇံနဲ့တန်တရာခံရတဲ့ဒီမျိုးခုလည်းမလုံးနဲ့နောင်လည်းမလုံးနဲ့ဒီတကမတရားအကုသို့စီးပွားရှာတယ်သူရှာလို့ရလာတဲ့ဟာအဲ့ရတော့မရလဲစာဘုလကွယ်ငေါအောင်ရတာတာလဲစာသမီးလဲသောကံကြွားတော့ဘုဖုံးကြီးတွေလဲသာသာမှုဖုံးပြီးတယ်ဖုံးပြီးတယ်အာဟုတုကအလျာသေလို့မရမှာဇောက်တို့ကြောက်ပြခံဆိုတရားတဲ့သာတို့ကဝိုင်းစားသိချင်းစိုးပစာကျင့်တယ်ရိုက်တယ်ချိန်တယ်နေတို့မတွင်နေတော့ငါဆွဲနှွဲတွယ်ဝိုင်းဖောင်းညာမှာမောတက်ဘူးပစာကျင့်တယ်ပဲပြပြငါတိုက်ရိုက်ဆုံးမှာတယ်နောက်လည်းစီရင်လို့နေတို့သိစေချင်လိုက်နာစေချင်လို့ပြောတယ်ကြီးပဲကျလူဘဝဆိုတာအမှန်မှန်ဘဝမဟုတ်ဘူးအရာကောက်တဲ့လူဘဝပြောကျက်ကျက်ဘာဘဝအရာကောက်တဲ့ဘဝတပိတ်သင်္ကန်းပရိက္ခတာရှင်းပါစုံနေတော့ရှင်ပြူရဟန်းကသိက္ခာတန်လုံးလို့ရတယ်ဆွမ်းသင်္ကန်းကြောင်းစေးပစ္စည်းလေးပါဘုရားတဲ့ကြောင်းဆောင်ဘုရားထာပနာချိတ်တဲ့နေရာမှာပြောကျက်ကျက်လူလို့မရဘူးလားမရပါဘူးဗျာနတ်ပြည်ရောက်တော့မှကုသိုလ်ဆောက်အောင်လုပ်ချင်လို့ရလားမရပါဘူးဗျာနတ်တွေခါနည်းရင်လူပြည်သွားလို့ဝိုင်းပြီးတော့တိုက်တော့ကြတယ်နတ်တို့တတ်တာလူဘဝနေတို့ဒုသာသိရင်နတ်ပြည်သွားချင်တယ်ပြင်းနေကြတာမဟုတ်ရတော့လည်းလားမရပါဘူးဗျာလူပြည်မှာကုသိုလ်ဆောက်အောင်လုပ်ခွင့်ရတဲ့အတွက်နောက်တစ်ခုတစ်ပိုက်ဒီအောက်ပြည်လိုက်မယ်နတ်ပြည်မှာအရေးစားနေရှိဘူးတို့လူဘဝရတာဘလောက်ကံကောင်းပြောကြည်ကြမကောင်းဘူးလားမှန်ပါဗျာ။အရင်မတောင်းလဲလို့မပြောဘူးနော်။မပြောဘူး။မတောင်းလဲမဟုတ်တော့အရင်လက်တော့တရားလက်တော့
ကုသိုလ်လည်းလုပ်ရေများရေနိုင်မိများမိနိုင်အရင်များအရင်နိုင်လောကမှာအယူဆိုတာအယူသေးလို့အယူပြေတာမဟုတ်အမှုသေးလို့အယူပြေတာငါဘောတော့နားလည်လားအရာကောင်းတဲ့လူမမမကောင်းတာတွေပဲလုပ်ပြီးတော့ပေလက်တွေငရက်မှာဇာတို့ကျင်းအောင်ပြန်သိသွားတယ်ဆိုတော့ဖြည့်စမ်းကြည့်ကြည့်သူရဲ့ပေချင်းကကောင်းလားမကောင်းတော့ဆိုးပြီတော့ပြောကြည့်ကြည့်မဆိုးဘူးလားဆိုးပါရဲ့ဟောရပါရဖြည့်တယ်လိုက်ဘာဆိုးလဲပေချင်းဆိုးပါလားဟာလိမ့်တယ်အစ်ပြောတယ်နော်နင်ပေချင်းဆိုးတယ်ဟေးဒီကကြီးကအသေးမဆိုးချင်ရင်လေအသေးမဆိုးချင်ရင်အနေမဆိုးအောင်အချိန်မီပြင်လိုက်စမ်းပါငဲ့ရင်ဝိုင်းငဲ့သေဝိုင်းပြရကိုတရားတဲ့မောက်ဖိလိုက်တော့မိုက်ဖိပါမရထီတော့ဓာတိငါမရစိတ်ချမ်းသာရင်ပြီးရောဆိုပြီးတော့နေလို့ဇင်းစင်းပြီးတော့အသေးဆိုးနေမသေးအောင်ငါပြောတာကြားလားမကြားလားမသိဘူးဒီကြိုင်ပြီးရောပဲဇီလံဝန္တတိဣမံဓမ္မဒေသနာတတ္တဣတိပါဒံေဝိဟာရတောနန္ဒီယောနာမကုလကပေါတော့အာရဘပတိတိပါဠိတော်ဤတံတရားဟောတယ်ဆိုသူတော်ကောင်းကြီးတို့ရေစာနဲ့ပြင်းနေပြီးပြီးကြကြဟောရတယ်ရဟောလို့မရဘူးရဟောရင်လည်းပဲဘုရားဟောတဲ့တရားမဟုတ်ပဲပုဂ္ဂိုလ်ရေရာရာမှာတရားပြစ်တတ်တယ်မိကြီးမဲ့ဖြေဆန်းချဲချဲဒုပရိသတ်တို့ဘုရားနာမလားမတရားနာမလားဟောဒီပရိကြီးဟာဘာပရိလဲဘုရားပေါ်တော်မှာမိတယ်ဟောဒီပရိကြီးကဘာပရိလဲဆိုစတိပရိကြီးဟာအခုမှတရားဝဲစားမယ်နော်ဘုမာတရားပဲစားပြီဟဲ့မဘောတာတားလဲလားဒီွယ်ကြီးကမောဇာနဲ့တပြော်တပါဆုံးမှပြီးတော့လူတိုင်းပြည်လူမျိုးဟဲ့နိုင်ငံရောက်တိုင်းရင်းသားကြီးကိုမောင်းနှမပြီးတော့ပါလဲရှင်မြန်မာမိသားစုများတညတာဥစဉ်နဲ့ဆက်ဖို့ရတယ်တရားရှိတယ်လို့မတွေ့နေမှာညာတိုင်းနေတိုင်းပြန်မှန်းကဟောလာနေတာတရင်မမနာဘူးမြန်မာပြည်ရောက်လဲခုကမနေ့ပြန်ဟိုမှာတညာပြီးရင်အင်္ဂလိပ်လိုပါလဲမချောက်ပေါ့ညနာရှင်းနေလည်နေဗန်ကောင်းပြရာရှင်းနေညာဟောကိုယ်အင်းညာမှာပြပြတွေ့ပလိတဲ့ကိုယ်အင်းညာထက်တယ်မှာကို30 71 73ဟောပြီးရင်34ရည်နေထက်နေကပြရာ34 35ထိုင်းမှာဟော66ညာမှာပြပြရာရောက်ပြီးရင်78ရည်လေးဂျပန်သွားမယ်ဒီမနဲ့မနာကျွားတာဟောမှာပြန်မလိုက်တာပနာပါအောင်မဟုတ်စုမာတာဘာလို့လဲတော့လဲလားမသနာဘူးလားသနာရည်တရားသိမ့်မယ်လေမြတ်စွာဘုရားဣတိဘာဒနာမိတဲ့ဥယျာဉ်တော်မှာတရေသုံးပြီးနိုင်တော်မူတဲ့အချိန်နန္ဒီယကိုကြောင်းပြုတယ်ခြေစက်ကျက်ကျက်ဘယ်သူကိုကြောင်းပြုတာလဲနန္ဒီယနန္ဒီယောနာမနန္ဒီယမိတဲ့ကုလသားဘုရားဂရုကောင်းသာဒီလက်တန်တော်တရာတရားရှိပြီးဟောပြီးဖြစ်ပြီးနန္ဒီယမှာတရာတရားရှိတယ်ပြောကျက်ကျက်ဘာတရားလဲဘုရားလည်းကြီးညိုတယ်တရားလည်းကြီးညိုတယ်တန်ခါလည်းကြီးညိုတယ်ဒါပေမဲ့နန္ဒီယဒီကလေးလိုပဲလူပြိုလေးမိမမရသေးဘူးတာရဲ့နာရဲ့ကိစ္စသူမပါလျင်မပြီးသလားအရင်ပါအရာရောက်တဲ့နန္ဒီယလက်သူညာမင်္ဂလာဆောင်လဲသူပါတယ်ဘယ်မှာအတုပါဆိုလဲသူပါတယ်ဘယ်မှာကျမရဲ့သက်သာဖြစ်နေလဲသူပါတယ်ဘယ်မှာကိုယ်ဝန်ဆောင်ကြီးကလေးမွေးလို့မလွယ်ဘူးလက်ခက်ခဲနေလဲပဲအေးသူမရမဟုတ်ပြီမဲ့သူပါတယ်နန္ဒီယဘာလို့တော့နားမလဲလားဘာသာရေးကစိတ်ဆိုတာပြိဿတော်ရုပ်စိတ်ကြမ်းနဲ့မလုံနိုင်ဘူးငါမေတ္တာဘုန်းကြီးကပြောမှာတော့ဒေါသကြီးကငါမလုံဘူးလုံတော့လုံတဲ့ဟဲ့ငါဘာလို့နားလဲလားမလုံဘူးဆိုပြောတာသူတို့လို့အခွဲကြီးမှာအများနဲ့ငါမလုံဘူးဘုရားကိုပြောတာတဏ္ဍာရီတော့လောက်တယ်မမတော်ကားလူက40နဲ့80ကြီးပြီ။ကျမကြီးကားတစ်စီးလူလိုက်တယ်တောင်းရပြရော။အလကားမတော်ကားမောက်ဘူးတယ်ပြင်စီစီအတူတူလောက်တယ်။ဒါပေမဲ့လူမမအရေးကြော်လာရင်ကားစီကိုလာတော့ပြေးကြ။ပရိုက်တာပွဲကဟဲ့ပြောတာလေးနားလည်လား။နားလည်ပါဗျာ။တော်တော်များများပြေးကြပါတယ်စီဖို့ပြေးသွားလိုက်ပို့လိုက်။နောက်တော့ပိုက်ဆံချမ်းတာတဲ့တတိအသက်တန်လက်ကြီးရောကုမရလက်ကြီးရောကားပေါ်တဲ့လက်ကြီးရောကားစီကိုတောင်းတာ။တတိယပြောတယ်ပြေးလဲပြေးနိုင်တယ်နော်မိတို့ကိုဖုတ်ကြည့်အောင်ကာတစီလောက်ထူတာပြီးတော့ပရိုက်တာအဖွဲဆိုပြီးတော့စီဖို့တာကိုမိတို့မဆိုင်နိုင်ဘူးလားဆိုဘလားပါရဘူးကော
ငါဒီမျိုးစိတ်မျိုးကမကြိုက်ဘူးငါပွင့်ပွင့်လေးလေးပြောတယ်လူတယောက်ရဲ့စိတ်ဓာတ်တန်ဖို့ကပြောကြည့်ကြည့်ဘာကိုတန်ဖို့ကစိတ်ဓာတ်အရာဟိတဆိုဒီမျိုးချီးမွမ်းတာရောကဲရဲတာရောသိခံပြီးမှကြော်လွှမ်းနိုင်တယ်ဒါပေမဲ့ကိုယ်ခေလည်းမှန်မှန်ကန်ကန်တော့လုပ်ကြဒီမှာဘောင်းပြောဘူးဒီကလေးကပြောခဲ့လိုက်တယ်အောင်းတော်ကြီးဟာတယ်မဆိုနေနော်ဟုတ်ကဲ့ပြောတော့ဒီနားလည်းလားပြောပြီလေတိကျမှန်ကန်နိဗ္ဗာန်မယ်မတိကျမမှန်ကန်အပယ်ထက်သူမတိကျသူခန့်သူမမှန်သူခန့်ငါမမှန်လည်းသူပဲခန့်တော့အတိုင်းလူပြောတယ်ကွတိကျတော့ဘာလို့ပြောပြောတတ်တယ်ဟဲ့ပြောတာလေနားလည်းလားနန္ဒီယလာလူပြောလေတိကျနေတော့ဒီပွဲချိန်ကြသလိုပွဲဆိုသလိုအိမ်ထောင်ပြုမယ်လူပြောလေဆိုတော့တန်ရာတန်ရာရွေးတော့အပြောလေးကိုရှာပြောလာခွဲကျေကျေပါလေးကိုချာလူမျိုးကြီးကမျိုးကြီးကိုချာမျိုးကျေကျေဒီလာခွဲနှခါမမွေးပြရစေနဲ့ဝတ်သူကြောင့်စားမည်ပြီပြောဘုံစိုးကြီးကဟုတ်တယ်ဘိုးကြီးကပြောဒီစကားဒီမာနာပစတာစောင်းစားစကားပေါ်အောင်မပြောနဲ့ရှင်းစေမေးရနေလို့ပစက်ပောက်ကြရပြေပဲငါပြီးတော့တော်တော်လို့ပြောလိုက်တယ်ဟုတ်ကြည်ရဘုသူရှာလဲဆိုနေလို့ပောက်ကြရပြေတယ်ပစက်တရားเออก็บอกได้ล่ะเอ้นี่อึกแหละยีเสียแท้มามันตาจาเลยปลอกกันอึกเนาะตางาเล่ทําไปได้อึกดูตะนี้ตะยีใต้ชีพุโลตะนี้ตะยีญูโซดาชีแก่กว่าแท้ปลอกได้ล่ะได้ล่ะครับบะโกใต้ชีพุโลบะโกญูชีได้เลยตะนี้ตะยีใต้ตาลูปีจาได้ดูเยมุ่ยยันซาดิตะนี้ตะยีญูลูปีแน่တော့แกมุ่ยยันญีญะเจซูซะนมัยยีช้องซีမောင်ပြီကဘာမြကြီးတော်လုံးဟီးဆိုပြီးတော့ဟောလိုက်ပေါ်ပြီးတော့ပြိခဲတဲ့နေတော့ကတိမ်မောင်လေးထံကျော်လာပုံတဲ့အလူကြီးပြိလိုက်တဲ့ပေါ်တော်ကငါးကြီးမဲ့ပါပဲခြေတထားဝေါ်ပွဲကြီးနဲ့အောင်မြင်သွားတယ်အဲ့ဒီမှာလူတော်တော်မြင်မြပြီးသွားတာဒနေ့တည်းမျိုးနဲ့ဆိုတာရှိပါလားဆိုဟဲ့မဟုတ်တာနားလည်လားမှန်ပါဗျာဒနေ့တည်းမျိုးရဲ့တန်ခမ်းမဟာနာကဥက္ကဋ္ဌဆရာတော်ပြည့်ကြီးပြန်တော်မူပြီးကိုပင်းနိုင်ပြီးတာပြာလိုက်ပါပါသွားတာသက်တော်ဟိုးဆယ်တော့ဗတ္တတာပညာတိပါလိုက်ဒေကြီးဝါကြီးသက်တော်ရှင်းစင်နဲ့ချောင်းမင်းပြီးတဲ့နေတော့ကဦးစင်းကိုလေဝိဇ္ဇကရဆရာတော်ကြီးရနေလက်ကိတ်ထိတ်ကသူကြောင့်ပေါ်မှာဟေးတရားဟောဆရာဘုရားလာစမ်းလေရခေါ်ဦးစင်းချင်းချင်းသူဆရာတော်ကြီးရဒီကြီးဝါကြီးဆိုတော့နာနေနေလေးတယ်ညောင်းကြောင့်ပေါ့ကောင်စိတ်တယ်ဘွာဆရာလည်းကြည့်မှုရှိကိုမတရားဘွဲမှာတော်တော်ကြီးဆရာပြောတယ်လို့တခါတည်းပြောနေမှာလူငယ်တွေလည်းတော်တော်များတယ်လို့ချောင်းမင်းမမလာပါဗျာဒီကြီးတော်နိုင်ငံရေးမဟုတ်ဘူးသူများဘာသာမပုတ်ခံဘူးကိုဘာသာကိုလူမျိုးကိုပဲငါဘာသီလာထဲမှာမူသားပြောတာနဲ့အရေးတောက်တာဒီနည်းမျိုးပဲတပြီးတော့နည်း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 ဆုံးပါလေအသားမပိုင်ဒီကစားမျိုးလုံးမကြောက်လို့ပါခင်ဗျာမသက်တမ်းလုံးဟိတ်ဆိုရန်ကိုယော်တာပဲဘာဖို့တော့နားလေလားမလို့ဒီမိုင်းဒီစောချင်းရင်ဖုတ်ကြည့်ပါကြိုက်တယ်လဲဆိုမေးဖုတ်ကြည့်မမေးရတတ်ပြီရတယ်မေးအလိုက်မသိဘူးကိုကြိုက်တာကိုချက်ပြီးတော့ဘုန်းကြီးဆော့ကန်ဘုန်းကြီးမဖုတ်တော့ကိုဘသာအနည်းငယ်ပြစားတယ်ပါပါလေးဘာပြောတာနားလည်လားမလို့မပြောတာများလားများပါဘူးဒီလိုမများပြည့်နေတော့အေးပြန်ပြီးတော့ပြောကြရအောင်လားဆရာတော်ဘုရားကြီးကိုဦးရဲ့အဲ့လိုရှားလိုက်တော့အေးအဲ့လိုဆိုမှမင်းကိုကာထားတဲ့ဘုံပြေးမယ်လေကောင်းတာပေါ့ဗျာလို့အာရုံယူလိုက်တော့အပြူကြိုက်တဲ့ဂါထာဒီကလေးတွေဒီနေ့တဘုတ်စီသွားပြီ။ဘုရားထိုင်နေရသူကိုယ်ရည်ကောင်းပြောကြည့်ကြည့်ဘာခါတာ။ဒီတန်းကြည့်ကြည့်ယူမလား။အယူမှာပဲဖေးရလဲဟိုးမောင်တွေ့နေဒီရောက်တဲ့ထောက်ဟောနေမှာ။ညံပြစွာသောဘောလုံးကိုကြီးချက်မှာဥစရာပရိသတ်ကြီးရေဆရာတော်ပြကြီးပွေးလာတဲ့အပြူကြည့်ကြည့်ခါတာရာကားတဲ့ယူမလားလို့ခုလိုမေးလိုက်တာတရားမမပြေဒီလိုမေးနှမ်းမှာတရားထိုင်တာလဲရှင်းဆုံးကအသက်90ကျော်ဘုရားကြီးတရားကဒီပါမယ်ဗျာလဲဒီညာနေတို့လက်ဆောင်အနေနဲ့ငါပြေးခဲမယ်သို့အောင်အောင်ငါတို့ပါခဲ့ကျဲကျဲဆိုပါပြောကြမလို့လွတ်လွတ်ချင်းချင်းအောင်လဲခဲလာသို့အောင်ချောပွေအောင်ငေါပွေအပြိုင်ကျူအဲ့ဒါပဲလိုက်ဆိုအောင်ချောပွေချွေပေါ့ဘောပွေငွေပေါ့အပြိုင်ကျူချွေပေါ့ငွေပေါ့ရဲ့အပြုတ်ချိုင်းမလိုက်တို့တနည်းတည်းမျိုးနဲ့မှမြေကြီးကရွှေသီးကောကြီးသီးခြံကြီးပြီးရော
တနေ့တကြိမ်ပြီးတဲ့ကောတိခူရောက်ပြီးတော့အဲ့ထဲမှာပိုက်ဆက်ထည့်ပြီးတော့ရွာထဲမှာခေါတော့ခေါပြန်ခေါကြောက်ရှိလမ်းရှာပြီးလာဗိဒ္ဓမုတ်ရဲ့ချောင်းစုစေးရဲ့လီပိုရဲ့ဘာတယ်တော့မသိဘူးလေးငါချောင်းမြို့လာရောပြီးတော့ဇက်တိုင်ဆိုပြီးတော့မူရသေးဝမူဝဲပြီးတော့ထင်းတယ်လို့လမ်းရှာနေတဲ့ခေလူပြုံမယ်ဒီဒီကောင်လက်တရက်လို့ပန်ဝတ်ကျင်အပြောဆိုခံရလားအခေလူပြုံမယ်ဒီရှိလို့မင်းတရားဆရာအနေနဲ့အလောက်ကိုစီရှိဖို့ရွှေပေါ်ငွေပေါ်ကိုထောက်ပါစမ်းရွှေကြီးငွေကြီးရဲ့ပရိသတ်ကြိုက်ကြပြုပေါ်ရည်လို့မရဘူးလားမရဘူးဗျာမရဘူးသွားမရိုင်နဲ့ဒုညာသမီးခေလူလက်ခေတန်းမှာလက်ကြွတတ်တဲ့ပြုတ်အောင်မဲ့ပြုတ်ကြီးလူပြုတ်ကြီးကြောင့်အပြိုကြီးလူပြိုကြီးတရားစာနဲ့ပြေနေပြောရင်ဟိုမြမပြရလာတယ်လူလူရဲ့ကိလေသာတဏ္ဍာကားကိုယွန်လို့လို့အိတ်တာမပြူတာတချို့ကလည်းမရလို့မယူတာအဲ့ဒီစကားပြောတာကိုရှေးအပြိုကြီးတရားချိန်ချထားပြည့်တယ်သွေးထွေအမှန်ပါတယ်ဗျာဒါနဲ့အပြိုကြီးလိမ့်လို့ရှင်နဲ့ရောပါတစ်မျိုးကဒီကတော့နေလို့ပြောတာမဟုတ်ဘူးဟာမကြီးပြောနေတာဟဲ့ပြောတာလေးနားလည်လားတချို့ကမကြီးတွေကိုတမေးကိုစားဟိုသွားဒီသွားပြင်းပြင်းအဲ့ဒီလေသွားရဲ့အတင်းပြင်းဒီစကားရောင်းစကားဝယ်လိုက်လို့ရင်းနဲ့ဒီလိုမိမမရဘူးသေးတဲ့လူပြုတ်ကြီးတွေလည်းတွေ့ရောဟေးနေတို့ဒီလိုမနေနဲ့နော်ဆေးပေမီးอยู่လေရအဲ့ဒါပြူကြပေးရမှာပေးမှာဆေးပြောလန့်ခွဲပြန်ယူမှာကမီးပြိတ္တတို့ယူမထားဘူးလားဆိုးပြက်ပြက်အကျဉ်းဆိုတာဆေးဆိုတာပူလောင်တဲ့မီးကြောင့်လည်းတကူဆိုဆိုဆိုနာပဲဘာဖတ်ညာမလဲမသိရဟုတ်တယ်ပြီးတော့လူပြုတ်ကြီးကအိုက်တာပြုမယ်ဆိုတော့ရွေးလိုက်တော့အပြုတ်ကြီးတရားပြေးပါလေရောပြောပြန်ပြန်လေးမတွေ့ဘူးလားလူပြုတ်အပြုတ်ကြီးကခုလိုတရားပွဲသွားမင်္ဂလာဆောင်သွားအတုပါသွားသာရည်နာရည်သွားအဖော်နေသွားတယ်ဆိုတော့ကြီးစားစကားပြောဖို့လူပြုတ်ကြီးလိုက်ချေတာဘယ်မှစိတ်မပြေခြေစမ်းကြဲကြဲရီးစားစကားဆိုတာမမမမပုံပွင့်လေးလေးရိုးရိုးသားသားဖြေမှာအရင်သဘောကျတယ်ရီးစားစကားဆိုတာဘယ်နှစ်ယောက်ရှိမှပြောလို့ရတယ်ဟဲ့ဘယ်တရားဖက်လဲမသိပါနဲ့နေတို့ပြောတာနေရအမေပြောခြေကြဲကိုယ်တိုင်ကလက်တွေးလားလက်တွေးပါဗျာခြေတဲ့ကအေးတယ်ငါသဘောကျလာတာခြေသားပြင်လက်တွေးပါဗျာနေရာပဲကျုပ်ဖို့ဆုံဖို့သူလိုက်ချိန်တာဘယ်မှစင်မပြေတနေ့တော့ပြိတန်းကြီးလူပြိုကြီးတွေကံကားဖို့အချိန်ပေးလာတဲ့ပုံကအပြိုကြီးတရားထက်အိတ်တာနဲ့ပြောကြည့်ကြည့်ဘယ်နေရာပြောလိုက်ကနေတော့တန်တိုးတော့မတော်တော့အမရတာလူပြိုကြီးကလိုက်သွားပြောကြည့်ကြည့်ဘယ်ကိုလိုက်သွားဟေးအိတ်တာထဲမလုံးနဲ့တရားထက်ဝင်လူရတဲ့အိတ်တာဘယ်အိတ်တာဒီကနေရာဝင်ဖို့လောက်တာရပါလားအဲ့ဒါအဆင်းကိုတော့ကြိုနေတာလေလာကွယ်ဆန်နာမစုံးနဲ့ပြောတော့လေနားလေလားအပြူကြီးအဲ့ဒါတဲလို့လည်းပြီးပြန်လဲဆင်းလာရောလူလူကြီးနဲ့နေအောင်လက်မအချီချင်းစုံအပြူကြီးကဘာမှမဖြစ်ပေမဲ့တစ်ခက်တည်းတိတ်တခုချင်းနေတဲ့လူပြူကြီးကရင်းနေခုံပြီးတော့ချွေးတွေကြားလာတာဒီကုလုံးချွေးရောပြောကြက်ကြက်ဘာချွေးလဲအမေစောချွေးတာခြေသားကြက်ကြက်ကိုယ်တိုင်မကြုံဘူးလားမကြုံဘူးပါလားလူမျိုးကြီးတန်ခေလာတဲ့ကျုပ်ဘူးပါလေ။ကြိုက်တော့မရှိ၊ငိုက်တော့မရှိ၊ငတ်တော့မရှိသို့သော်လို့ရင်သက်ကခိတ္တတာကဏ္ဍတာကအခြေအတွေ့လေးကနှုတ်စော်တိုက်တော့ပြေးလိုက်ပုံကဒီလိုနဲ့ရည်စားစကားပြောဖို့နေရောက်တဲ့တွေးဖို့ကြုံဖို့ဆုံဖို့လက်ချိန်ရတာရစ်တိလားတိမနဲ့တော့ဘူး။နေရောက်တဲ့လုံးလုံးလက်လက်တွေးနေမှတော့နေရည်စားစကားပြောတော့ပြောတော့ပြောတော့လို့စိတ်ကသာတွေးနေတဲ့မျက်စိရာဟုတ်ပေတိပဲရှောက်ကြည့်နေတဲ့ဒီမှာလာမှလည်းအရှိအလက်ကြီးသေးလူမျိုးကြီးမဘောရနားလေလားပြီးတော့ပြောတော့ပြောတော့လို့တွေးထုတ်ပေးလိုက်တော့ပါဇက်ကထွေးမိထွေးရရည်စည်းစားစကားမပြောဘူးတော့အစားချီပြီးတော့ထွေးမိထွေးရပြောလိုက်တဲ့စကားကအမကြီးအမကြီးစားပြီးပြီလားဟိုမှာပဲလားပြန်စင်အဲ့ဒါကဆင်းလာတဲ့ပြုတ်ကြီးကိုစားပြီးပြီလားဆိုတော့ဟဲ့ဘယ်ပြောကောင်းမှစိတ်ဆူဆူနဲ့ပါရိုက်ထဲလိုက်တာညံ့ဆိုအဲ့ဒါပွဲပါလေရောဟဲ့ပြောတာလေနားလေလားဟေးနဗီယလူပြိုလေးလက်အိမ်တော်ပြုမဲ့ဆိုတော့ပြိုတော်ဖြစ်တဲ့သရုပ်သမီးကိုလိုက်ရတော်ပြုပြီးရေဝတိပြောကျဲကျဲဘယ်သူလဲရေဝတိနာမရေဝတိမိတဲ့ကုမာရီသရုပ်သမီးကတော့အသတ်တော်ဗရတရားမရှိလက်ဖယားလက်မကြည်ညိုတရားလက်မကြည်ညိုတန်ခါလက်မကြည်ညို
但没啥得比游戏的投影物理过那 AC 那地亚们路径第三节的路径也大他可以读吗哎路径的那节目读音包路亚们啦就那路径大但是我帮我理解的今年是一他亲近有年是一他亲近帮你理解的包浆口的包浆口的毛素那里毛素有哪个等我那里后期那里我那些口的人的来过的那种我才到后期那里后期的妈妈不要不对呀不对呀我来不要的大姨的呀不要到来的不要的不要来的不要那来来的不要不要来的不要下到不会来的悠悠的呢นะมีบาเนี่ยตามตะมีตะบวยมาติติอ่ะมาเล่นเล่นมาอ่ะเยเดมาดามาได้จ้ะอ่ําๆจ้ะสมมาดาเจื้อติเนี่ยตะดอกๆก็บะซันก็เปาะดอกก็บ่ได้ทายมอดอกก็ถอยออกมากวัดสมมาจ้ะตะกาจีตะละตองจีอยู่ตัวอย่างปุ้ยตาไล่ไปมาล่ะเต็งแกวนไปมั้ยพุทธีนานีพุทธีเมียตะบ้ายามล่ะตะกาจีบัวเยสร้างวันนี้แจ้มมาเยเตติอุติอกุฏาวอยู่มั้ยไล่ไปล่ะหลุเปาะไล่တော့เลอุจิเจเจเปียชาไปมาไล่ไหนเตบูพี่อาล่ะไอ้มาอเตเลสิเตเลยมันมียะเดตันย้อนสิจูเตเตเลยอ่ะแค่ตาพูไม่ล่วยกูเปาะเจเจเลยล่วยล่ะดีไอ้มางาไม่ชื่อไม่ผิดกูสู้โหลไม่เปาะกูล่ะถูกงาไม่ชื่อไหนไม่เปี้ยงาไม่ชื่อไหนไม่เปี้ยงาไม่ชื่อมามาเปี้ยสู้ล่ะมาหอบกูจิตใจเจริญเฮาเหยล่ะครับพะยาสู้พะยาวินสู้เวจีเวจีพอบ่น่ะนั่นเลยล่ะครับดีเตียวัจจิเคเมียอ๋อเป้สาบว่าแต่ปริตาข้าวสาวเมตาโจยีเมลุเตบีผู้เสียก็แล้วแหละนอกหลุนี้ลุกจักได้ดีเตียวัจจิไม่เก็บกูล่ะครับพะยาจีนี่ดีไอ้มังงาไม่ชื่อไม่เก็บกูมาอ้าวกูมาอ้าวกูสู้ไปแล้วเซญีไปมันดีจังเลยมาพูดอะไรเลยล่ะไม่ใช่เลยไม่ใช่เลยงาผิดเลยงาไม่ใช่เลยย่อเจเจไม่ไม่ผิดหรอกไม่ผิดเลยเล่นนี่ไอ้มาไม่ใช่ไม่ผิดหรอกนี่ดูเปาะเล่นเสร็จแล้วเลยแจนเนี่ยมีทั้งสุมุซูมาดิไม่ผิดหรอกไม่ผิดนั่งเลยอยู่บ่มาดูรู้ว่าผิดแต่แต่มาพูดอะไรล่ะไม่ครับมันไม่อยากเล่นดูกินเนาะบ่รู้ว่าผิดเนี่ยไม่รอผู้มาမပြောဘူးလားကိုမလေးကဲထားလိုက်တော့နန္ဒီယာနေအောင်နေအောင်ငါမတ်သားစီယာတွေနေတို့ကြီးစီယာတဲမှာငါပျော်လဲပျော်လို့เนาะပြောတာဒီနတ်လက်ပြီเนาะပြောအောင်မဲ့တကူเนาะစိတ်ရှိတဲ့လူသားကုတော်ကောင်းကုတော်ကောင်းပေါ့တဲ့သူယုံမပြောလာခွဲသူယုံမပေါ့တာခဏခါအောင်စိတ်မရှိတဲ့ဘူးစင်လေးမြေကြီးမှာခြားစားလိုက်အပင်လေးပေါ့လာတော့ဘူးပင်ပြောကျေကျေပါမင်းဘူးပင်นั่นแหละต้องแหละเสียดอสินบ่ตีนไล่ดอบุษย์ชี้สาสุชี้แต่บุษย์โยมล่ะเว้ยพยุงไม่ติดตะคว้าติดมะล่ะครับย่อบาติติดมั้ยเอาแต่บุษย์ไปติดมั้ยบะ2မျိုးติดมั้ยแหละ2မျိုးติดเนี่ยก้าวแต่บุษย์เนี่ยไม่ก้าวแต่ป้องนี่แต่บุษย์เนี่ยตะไม้เนี่ยไอ้โลนิ้วยุติเนี่ยပြောတော့ရှာပြတယ်ပြီးမှာပေါ့လေအမှုသိနေအရှိသိတယ်ငါပွားစေးရိုက်ခင်လိုက်တာဟိုမှာဘူးချိန်မှာဝလုံးနေဒီပြီးတော့ညံပြီးတော့အပြာကြီးသိလာရင်ဘယ်လိုလုပ်မလဲရတာပဲဖြစ်ဖြစ်ဘူးတာပဲဖြစ်ဖြစ်ရှိတာပိုက်တာပဲဖြစ်ဖြစ်ငါပြောတာကဘာလဲကောင်းတာရဲ့မကောင်းတာပြောချင်တယ်ပဲနှမျိုးကောင်းတယ်ဘူးသိကိုခူးပြီးတော့ကျင်းသားနေအကောင်းအကောင်းကြီးပေါ့ကျင်တယ်ပုံနေတဲ့ဘူးတီကိုခူးပြီးတော့တိုးစီရပြင်းနှုတ်အောင်ပြောပြီးတော့မပီးရည်တီယူတော့ငါအပေါင်းရည်နဲ့ဘူးတီပုံနဲ့အပေါင်းအပေါင်းအပေါင်းစေတံဒုပရိသတ်တရားပုံပြီလားကောင်းပြီလားကောင်းပါဘူး။ဘာလို့ဆိုသူများကြောက်ကိုဒီပါဇက်မူသားပြောကြအောင်မလားကောင်းပါဘူး။ပြန်ပြတော့ရှေ့အိကြကိုအိကြအော်ဆဲအောင်မလားကောင်းပါဘူး။အိကြလာတော့ဆဲပေါ့ကျေးဇူးတကားကြီးတွေအရင်တော့ကြောက်အောင်မလားတောင်းပါဘူးတောင်းတယ်တကားကြီးတွေမူကြပါသေး
แม่แหละจักรีตาแหละงาพุทธานะเลยล่ะแกนันทิยามโลจีนไปมาเยวุรีเนี่ยมิบาชิมุนีโกมองนมะเวกะตาวงเยใต้ไหวนาชาเผาๆไปซ้ําไล่ดอนันทิยาเนี่ยเยวุรีญาโยทําเนี่ยบ่ยอกแกจะมะญาวุล่ะญาบ่ครับญาดอบาผิดตัวไม่ญาครับบ่ผิดบ่ได้ละละไล่เปาะเลยล่ะเลยไม่ยอมแหละลิญเยไม่ยอมเยไอ้ชิมมามันแน่โถ ဘုရားကမူကတာဘိက္ခုတံကံတာဝောဇနံတံအတာတိမြတ်စွာဘုရားနဲ့တာတော်ရှိသူများတို့ကိုနေတိုင်းနေတိုင်းစွန့်ပြီးတော်လူတာနာကိုကောင်းစွာမွယ်သွေးနေတိုင်းနေတိုင်းလှူဒန်းပြီးဘုတော်တော်မူခဲ့ပါဖြစ်သည်နန္ဒီယလက်နေတိုင်းနေတိုင်းစွန့်သူတဲ့ခြေစမ်းကျဲကျဲပါလူတာလက်ဆန္ဒပါဘုရား ตุ้ยเยสนิมยะไปดูแลเยวดีแท้ชินนมเยวดีเยมณีเนี่ยญัสวะเนี่ยในทางเราชื่อตัวเนี่ยโตก็สวนลောက်ดูปุยะด้วยสวนกว้างวิยาเวสาจิตเปี่ยวสีมันซันลูกไข่ดาวเยวดีญูญูซูซูซ้าๆอ้าวๆเนเนกะเลมะสีตนามะปาเจตันเจเจสีตนาปายะนาครับครับบาจังมาปา ပါကြမှာပါဘာသာမရှိလို့ခေတ္တကျကျဒီတရားပွဲကြီးလောက်ကြတာစေတနာပါရဲ့လားပါရဲ့မင်းပြဦးစင်းကိုအာယုံဆုံးကမ်းမယ်စောချေပြုတ်တဲ့တက္ကမကြီးတွေလူချင်းတွေစေတနာပါရဲ့လားပါရဲ့လွယ်တာလို့လားပါရဲ့အနာလို့လားပါရဲ့အကောင်းတယ်လို့လားပါရဲ့ခင်းကောင်းမလားမကောင်းဘူးလားကောင်းမယ်ကောင်းမယ်တရားနည်းနည်းပို့ဟောမယ်ဟုတ်ကြီးမှာအစာလူမှာအကျွမ်းလဲ สร้างไหนมาห้องไหนแม้บ่รู้นั่นเลยนั่นเลยนั่นเลยพี่ยอมนันทิยะตะเนต้องเฉยกามาสิ้นซะเนี่ยในใดใดงาสวดหลุเมียดาอมยาไหนเนาะโหละเจ้าหลุดั้งกินเนี่ยสวดพระฤาษีตั้วบันดีพุทธจิตของผู้ต้องญาติสวดพระฤาษีพี่เดียวตะเทจีนันทิยะนันทิยะหลุลุทีญาณีดาเปี่ยวเนจาดานันทิยะตะเทสุดาตะบี้เดียวบาพะยา ကျွမ်းတာမဟုတ်ဘဲကုသိုလ်ပွားသောအဖြစ်ဘုရားကိုသွားပြီးတော့မိတ်ဆက်တဲ့အနေနဲ့ဟဲ့ပြောတာလေနားလည်လားအရှင်မမှန်တဲ့သူနေတဲ့နေတဲ့ဆွမ်းသူနေတဲ့ဆွမ်းတော်ကြီးနန္ဒီရဆိုတဲ့တပည့်တော်ပါဘုရားရွတ်ရွတ်ရတယ်မှာတာရေးနာရေးကိစ္စပရိဟိတမေတ္တာကြီးလူသိညာတဲ့နန္ဒီရဆိုလဲတပည့်တော်ပါဘုရားလို့ရှားပြီးတော့တပည့်တော်လေဆွမ်းလူနေရတာအမရနိုင်လို့တပည့်တော်ကြောင်းကြီးတဲ့ဆောင်းလက်
လို့ရှောင်းတော့လိုက်တော့မြတ်စွာဘုရားကဟဲ့ဒါတော့နန္ဒီယကိုနေရာမှာမြေကွက်လမ်းလေးရှိတယ်ကြောက်ဆောင်လူမဲဆိုဆောင်ဆန်းလို့ဖယားခွေပြလိုက်တော့နန္ဒီယပြန်လာပြီးတော့တညာလုံးအဲ့လိုမပြောတော့ဘူးအဲ့လိုမပြောတော့ဘူးပြောလို့ငါဆွဲတကားကနေပြီးတော့ကြောက်တကားကြီးဖြစ်ရမှာပေါ့လားလို့နန္ဒီယတညာလုံးပြောလိုက်တာကြည့်ကြကြည့်ဒုပရိသတ်လို့လည်းမပြောဘူးလားပြောပါဗျာမင်းညာတရားနာရတော့မယ်ဆိုပြီးတော့ညာတော့ကအဲ့လိုပြောရတာပြောပါဗျာပြောမှုတော့မပြောလို့ခေါ်နေတို့တဲ့အဲ့လိုက်တာမနေတာမလို့ကြည့်ဘူးပြောမပြောတော့ဒုက္ခပါပဲဟောမဲလို့လို့အပြီးပြောပါမလားဟောမဲလို့လားမဲတော့ကဟဲ့ပြောတာနေနားလဲလားမနေမှုလေးတော့နန်ပြီးရသူမရဘူးလေရေဝရီဟဲ့ချင်းသမားရေဝရီရေငါတော့ပြင်းမြတ်စွာဘုရားကိုလေကြောင်းကြီးတစ်ဆောင်ဆောက်လုံးသူ့ကိုရံတွေဘုရားကိုရောက်ခဲ့ပြီနေကကြောက်တယ်ဘမကြီးငါပါကြောက်တကကြီးလို့ပြောပြောကြီးအပြည့်ကြောင်းကြီးတစ်ဆောင်ဆောက်လုံးလူတန်းကြရန်အောင်တော့လို့တိုင်းမင်းသားကိုရေဝရီနန္ဒီယာမျက်နှာဆေးဆေးကြည့်ပြီးတော့လူလူလေးနဲ့နေလာတာသာသမီရတနာနေရောက်တာမွေးသွားပြီနေရောက်ဆိုဘယ်နေနေကြမလဲတုံနေပေါ့နော်လူငယ်ငယ်တို့ပြောကြားဘူးတယ်တုံနေနှစ်သားလဲကျမတခါမပြောမူဒီညာပဇန်တော်သားတယ်ကွယ်ဟုတ်တယ်မလားငါပြောမယ်ပါဠိတော်ဟောစဉ်ကြီးလေကလလာယေတိသတိတိယာကနေဇာတိစရပြတိမရဏငါကောင်းကောင်းတရားတွေဟောဘူးလားအိုးပဇတ်ကျဲနဲ့ရိုက်တယ်မတွေ့နဲ့သူများလင်းနေသပောက်တဲ့အကြောင်းကသိကြဟောဘူးလားပြီးလည်းပြီးတော့ပန်းဝတ်ကြီးကငါ့အခက်ခဲတယ်ဒီဖုန်းကြီးကသူများလင်းနေသပောက်ချောက်ပြောလိုက်တာတို့အရာလင်းဒေတာပြီးသေးတယ်လားတော်တော်ကြီးလာမသိတော့မှာမဟုတ်ရဲ့တော့
ยาบีสกันตะคงกับยอมมีแต่บาละตองเนนะตาอุเซอบออามาเนอุเซเนตะเนจีตะเนคว่จีตะเนคว่เงยตะยังมาตองเนนะตามามาบีดูเปาะบาเฮ้งอพ่อตาน้าเลยล่ะตองเนมาบะเนียมุยเนียมุยเนียมุยพี่บ่อมาบุมุยบ่รู้ละมะเนตัวปูอ่ะถ้าตัวมุยจริงตัวมุยบ่เฮ้เปาะล่ะเลยน้าเลยล่ะนันทิยาမျက်နှာကိုရေဝရီဆေးဆေးကြည့်ပြီးတော့မလုံနဲ့လူတဲ့ဆိုတာဘာကျိုးမှမရှိဘူးကုန်တဲ့ရေဝရီတန်းလိုက်တာဘယ်လိုပဲတတ်တာနန္ဒီယာကမနာဘူးဣတိဘာနနေဘာဝိဟာရေသလိုဤကံပေသလိုသာရကာရိတဝါမွေစားပိတာရတိတံဝန္တယတိတောဘုဒ္ဓပမုကန္တဘေကုတံကန္တဣခိနောတကအတ္တတိမဟာဆိုတာကြီးတယ်ဝိဟာရဆိုတာကြောင်းကြီးဒီလိုဓမ္မယုတ်ကြီးနန္ဒီယာဆောက်လိုက်တာပြီးပြီခမင်းမြတ်ပေါ့ပြောကျေကျေမပြီးဘူးလားပြီးပါရဲ့ဆိုလူကံပေတိုက်ခန်းသေးတဲ့သူဖြစ်တန်တာဆိုရင်ဓာတ်တော်နန္ဒီယာဆောက်လို့လူတက်တဲ့ခန်းကြီးထဲမှာကြောင်းကြီးထဲမှာအခန်းအပြည့်လေးခန်းပြောကျေကျေမနေကန်းပြီးပါရဲ့သုဒ္ဓံကာရတဝါမဟုတ်ဥအချော်တင်ကြီးရလဲလေးခုပြောကျေကျေမနေကန်းပြီးပါရဲ့မေဇဗိဒရာရီမီမြတ်စွာဘုရားနဲ့တံဃာတော်ရှင်းသူများတို့အသုံးဆောင်ဖြစ်တဲ့သဘွဲကလာတိုင်းဗီဒီယိုညောင်းဆောင်အင်ဂျင်နီယာတေတော့စီမံတဲ့ကျောက်တကားဆိုတာကျောက်တဆောင်တဲ့မဟုတ်ပဲပစ္စည်းတွေပါအကုန်တိုက်တာဟဲ့ပြောတာလေနော်လဲလားအေးပြီးတော့ကျောင်းရည်စင်းကျောင်းပွဲလုပ်မယ်ဆိုတော့မြတ်စွာဘုရားလည်းပြိတဲ့တံဃာကိုလည်းပြိပဲပြိတဲ့လည်းဖယ်ပြီးတော့ရည်စင်းချတဲ့နေမှာသူ့ရဲ့မယားဘယ်လိုလဲရေဝတိနေလိုက်ခဲ့မြတ်စွာဘုရားကိုယ်တိုင်တရားဟောမယ်ငါလည်းတရားနာမယ်နေလည်းတရားနာမယ်ဒုလင်းမြတ်မယောဇုတ်သူပြိုင်သူတရားနာပြီးတော့ရည်စဲချရာအောင်လိုက်ခဲ့ပါလားလို့နန္ဒီယာနောက်ဆုံးသိခေါ်တော်လည်းပဲကြောင်းကြီးလည်းမမြင်ချင်းဘူးလူနေတန်းတွေကုန်ပြီခက်နေတာကိုသဘောမတူလို့နေမလိုက်ရင်ပြန်ခဲ့ပေါ်နန္ဒီယာမြတ်စွာဘုရားနဲ့တန်ခါကိုကြောင်းပေါ်မှာဆွတ်ခဲ့ပြီးတော့ပြောလိုက်တာအဲ့တည်းလေးနဲ့ချွေလိုက်တာဟဲ့ဒီစမ်းကြေကြေမပြောဘူးလားပြောပါရဲ့အနုမောဒနာတရားမနာပေးဘူးဆောရည်ကတ်တဲ့ချိုးပါတော့အဲ့ဒါဆွမ်းကန်းနေတဲ့အချိန်မှာအဲ့ပြိတ္တကချိုးမွေးနေတဲ့အချိန်မှာဒုရယမဣတိတိရတဲ့အရှင်မမောက္ခကိုတော်မြန်ကြီးကောင်းပင်ရည်ကြီးဆန်းရင်စီးပြီးတော့လက်ပြီးဌာနတန်လောကကိုရွှိဒေသစာရည်ကျွားကြည့်တော်မူရွှိသူရောက်ပြီးမြန်လိုက်ကြနေတော်မဟုတ်ထေကြည့်နေတာနော်အထေမကြည့်ရင်ပြောပြီးပြီးငါဇန်သမဘက်တခုလာတော့ရမယ်ဆိုရင်ဒီတရားပွဲပြီးရင်လေအမှုတော်ခံနေတယ်ဓမ္မယုတ်ပြည့်ထွန်းမရမယ်လက်ပစ်ဒီမိကျိုးတွေရှာပြီးရွှေတုံကနောက်တစ်ပွဲကုပြီဟဲ့ငါဘောတာနားလဲလားငါမှဘာမှမရသေးဆူတောင်းပေးကြပါလားဒီကြီးနဲ့တရားမဆူတောင်းပေးမယ်နေလို့မပြောဘူးဒီဘောမှာငါဇံမဲ့ဖို့ရပဲရပါအောင်မလားဒီလိုဆိုရင်ပြောငါဇံသမဘက်လေးဒီခုနဲ့ကောင်းခင်မှာဒေတာဆိုင်ကြီးကြွားဖို့ရတဲ့ဆူတောင်းပေးကြပါလားအတန်နဲ့တဲ့ချေချေဒီလောက်ပဲဆူတောင်းပေးကြပါလားမတခါမှမမေ့ဘူးဘူးဘလင်မောကဒီတစ်ချိန်နှစ်ပတ်တင်ငါမေ့တာပဲနေတို့လှူလိုက်တဲ့ဒဝကံမတွေရတာတဲ့ငါလိုချင်တာကသူတော်ကောင်းများစွာအေးမြတ်တာခံယူပါဤဖေယမနေမူလင်းနေမူလိုက်တာရေလေဘွားတင်ပြီးတော့မျက်နှာမသေးဘူးလားဒီတာရေစင်အင်းများသလိုမဟုတ်တိုင်းဆရာတော်ပြောကြည့်ဘေးကင်းပါစေအန္တရာယ်ကင်းပါစေနှလုံးစုံဟာအေးကျေပါစေဆရာတော်လူချင်းတဲ့ဇာတမပါတကူရောက်ပါစေဖရာလို့နေတိုင်းနေတိုင်းနေတို့ဆူတောင်းပေးဖို့မကောင်းဘူးလားကောင်းပါရဲ့ဆူတောင်းတဲ့တက္ကမကြီးတွေကျမ်းမကြပါစေဆူတောင်းတဲ့တက္ကမကြီးတွေလည်းပဲဒီမရနဲ့ဦးအောင်မင်းအောင်ပေါ့ရပါစေလို့ကြံလမ်းမေးကိုတိုင်တယ်ပြီးတော့ငါသိစာဆိုပြုပေးတယ်ပါမပေးတယ်တာပါဟဲ့ညနာနေနာမနာနာမနဲ့ပြီးရောရှင်းစေသွားကြပါစို့နတိယပြောလို့အရှင်မမောလာကိုတော်မြတ်ဘယ်ကိုကြွားနတ်ပြည်ပြောလာခွဲအခြေကြအင်္ဂိုင်းနေမှာဘယ်ကြွားနတိယတကုတ်ရှင်ဆိုတော့နတ်ပြည်တင်လိုက်ရှင်းလိုက်ခဏလေးအခြေရိပ်ကလုံးနေတာခါတိုင်းလည်းပဲဒီတခါတော့ဒုဇံအဟောဘွယ်တော်နဲ့ဘုံမဲပြိမှန်ပြတ်တန်းကြီးနေတဲ့ကွာနတ်သမီးတွေချန်ရံပြီးတော့မြင်ရတော့နန္ဒတို့တို့ပြီးတော့ကံပင်တော်အစ္စရာကနာပရိဝူတော်ဒိဗ္ဗပါတံတော်ဒိဗ္ဗတော်ဟဲ့ဒီနတ်သမီးတွေချန်ရံပြီးတော့ဖြစ်ပေါ်ပြီးတော့နေတယ်ဟောဒီနတ်ဘုံမဲပြိမှန်ပြတ်တန်းကြီးဟာဘယ်သူ့ရဲ့ပြတ်တန်းကြီးလဲလို့ခွေးလိုက်တော့နတ်သမီးကတွေကဗန္ဒီရှင်မမုတ်လာကိုတော်မြတ်ကြီးဖေရကုတုရှင်ကြီးကမလာသေးဘူးကိုတော်လူရဏလူလောကမှာကြောက်ရည်စေကြပွဲလုပ်နေတယ်ကြောက်တကကြီးနန္ဒီယာဆွမ်းတကကြီးနန္ဒီယာ
Praida metagi nanti ya beri doa malu. Nanti miliknya. Ho di nampu mabih mabih tanji ni dekwa. Nanti ya aku sahju liye ba. Sahju liye ba. Nanti ya aku nanti kan dia macam cium bula. Tidak ada. Tidak ada. Ia tahu lah. Yo, pergi jalan. Muda jalan. Yang dia dah siap yang gua yang asal jalan. Macam curah le. Udo so ludana, ludana, nembak saujungi. Ludana, ludana, nembak saujungi. Ludana, biar bogo go bega cuma le. Nabi lah dia nade bogo go le bega cuma le. Nabi, hey, mabura nade lah. Hey, badi si mama nak kurang ya jibya si mia. Lumi dalam lulu baru biaya ubah mesuji nanti ada tejibu ni ni lang kelu jualai dah bapu ya lulu nanti mili gak malai dah cerita cerita mama bula heh dulu lagi ni nanti gak ni ama makanya bula mami di dah bang heh dulu nanti nak lela eh bapa mabio si mama ngan si lumi biaya lah. Ya suami yang hati ya wong boleh kong mandi ya yunan dia si bagi dia kue kacai. Ya mong contoh perik tepok. Usin boleh boh yaulah do. Kana muka, kana masake. Tahu ini tepi dia. Dima. Lalu dia baik tahun ni balik dikulia. Lagi dia habis. Lalu sahaja boleh. Kita acai boleh ya dah boh. Eh, kena ni nak lelah. Baik dah sung ni sama. Si mamang lah kak acai boleh ni dah cek. Wih lah wih lah. Lalu cipi dia. Hanya bodoh di dalam dunia suami ya. Kadang kalau yang nebiwa bide kudo kamu sihir bokroha. Manakah lobi lubi dan luloka naik dan naikwa. Mati lebih dan nebi dan naikoka apa. Nebome bener dia tak jinih dekwa. Nebemi bide yang bido saucu liapa. Saucu ni dek sudah kena iba malam ya suami ya. Macam yang nak beri dek suami sama piao. Lama ya dalam suye. Nanti ada, hama sahaja ni dalam biar yang buruk ni yang mahu yang buku. Jauh dia mah, tapi ni dah nyata. Lautan kau bide, nyata dia. Jauh dia sih lautan ha. Eh, hotel sudah dipilih kuku lulu hilai dia. Hanya aku betul mah, mana yang boleh? Hei, jangan ni, nampak tak? Nampak tak? Yang suami yang tak pilih ni, hei, kita mahu lah. Hari terakhir malam ini, suan dengan cang dengan peraida, mereka juga dengan nadi yang benar di dalam nano kama. Nampung pun mereka tak jinih dengan nadi itu caya video. Sangju lima, sangju tiga, dengan kita bukan nila lihat mereka bayangku. Lambi dia maya, mengalami luka yang sudah terbuka. Mereka dorang cuci dalam luka alu, lalu cuci dia bayang si sayang dia. Oh, kudu kamu yang bila bukan lah, bapa itu adalah nanti yang betul betul benar. Nabi dan anak-anak kamu sahaja lima, sahaja lima. Bemah suan dua balik suan dua lagi, bemah jauh sah dua balik jauh dua lagi, bemah tengah dua balik tengah dua lagi, bemah jemah ini makau dek bahu lusi balik selu dua lagi. Lepas suan tengah jauh sedikit sih lima, tapi tengah balik rasa suan dua lusi lagi sudah melude puno. Lucian dah say, berapa ya? Tepuah buat kebiri dia, payahziu sayang dia cima. Nyesua dia kan, elah mah balik kahran, nampai, boleh. Abu dah nak lela. Eh, nyesua dia dah dua di, coba dia yang yang hodu suye. Sayang dia boleh, perihal alu ya say gusua sabi mahora. Uzin dia di dekai payah mau bima, ni tu ayah lah dia say. Tunya negara malang ni yara, tunya anda kan ni yara ni. Ya di mana, ni kan baca di tahun ni. Cian dah lama bu, lalu zaman di jara, mabo dah nak le lah. Kecuali maya di tak kaya deh, maya udah dia lulan bi ada kaya deh. Kecuali yang udah dia jara deh, bimbang sih ni udah dia jara deh. Mabo dah nak le lah. Abu gak mana ni? Kalau dah bisai pun masih yang ni, nuan ni dia aku. Di waktu saya jauh ni, ni tu saya mana ni masuk lagi zaman jadi dia jaga wah. Amu ini ni tenar hilang lah, semua bima dia orang. Udin di sayang dia, temadi buaya dah. Oh, he, ngapun dah nak lela. Haya kuza balik dan apa yang home, tahu cerita kau buat ayam juga. Sila buat memburi dan dorang doto di mana.
Nyati maidan duhe sasa wina nadi agada. Nadi warna bongnya bi angama loka paragada. Bongnya mi mereka nadi biya nyati wa agada. Ima gada iga nabu araba nyambi. Bahu apa yang si korang yang jadi wasa. Runa sina meda abye. Kau suamai kwe. Sao juli matiya rojiko. Hoja soma romu kebakwe tadi. ဟုတ်ပြီသာဓုသံမြတ်လိုက်တော့လက်ဦးဇင်းလူရဲ့ပြောမယ်ပါဠိအနေမယောနေတော့ဘူးเนาะနေတို့သဝနာကျတော့လိုက်မောင်းတော်ကအချိန်နဲ့နဲ့ချုပ်လိုက်မယ်เนาะတရားရှိတဲ့ပြိဿဟဲ့ပြောတာလေနားလဲလားနားလဲပါဘုရားနေတို့မြတ်မှာပြန်သွားရင်လေမိသေးပါတယ်ရွှေတွေမျိုးတွေလက်ပြောချင်ချင်မချိုးဘူးလားချိုးပါရဲ့ဘုဒ္ဓကမှုရှိတဲ့ပုဂ္ဂိုလ်တွေကိုလည်းမသိခင်လောက်တော့တဲ့ကုသိုလ်လက်နတ်ကြီးကနေစောင
ဒီအလဲဆိုရတော့နာမည်နာကနာကရန်တာဒီကြတယ်ခမင်းမြတ်ဘောမပြေဘူးလားနာဒီရပြောလို့ငါ့ကိုနာဒီကကျိုးနေပါဘောလာလို့ဒီလည်းဒီတော့ရနာဒီရရိုးကြေးကြီးရေခန့်ခန့်နာမစုံတဲ့အပြင်ကြီးကြီးကြဲကြဲကုသိုလ်ကောင်းမှုလဲလုပ်ပြီးတော့နာဒီရမကြောင်မီတော့တွေ့နေပါလူပြည်လူလောကမှာဘေးဘွားကြတဲ့ นับปีมาปริกันนี่ตั้วนี่ท่านเนี่ยบ่นั่นเนี่ยไปบ่พี่ตัวหานี่นั่นแหละล่ะมาแล้วครับชิชิเปชิชิตั้วนี่ล่ะวันนั้นเนี่ยเปล่าจริงๆเลยโดงงงๆดอกกว่าสามตะสามภัตตะยะมนาบ่มาไม่ดีเดปกฏิอย่างโดดเลยลูกนี่เปิบี้ไอ้บ่มาคนเนี่ยปีมาซีนเลยสุดแล้วตะกาจ้าบุล่ะมาแล้วครับบ่ฮอดบุฮอดเด้อ๋อบ่ครับ มหาบุหอดเด้อโหมหาบุล่ะตะคอได้ดีมานิ้วเปล่าน่ะหน้าตาหน้าตาไส้ไปซะอ่ะอลิอย่างน้าเนี่ยเตียสู่ดาเฮ้ก็น่ะดิน้าแหละน้าครับมหาบุสู่เลยตะกาเปล่าแม้ดีดีกาเตโลนับปียาบ่อยชิชิ้นนับปีบัวก็เลยบ่มีดีไอ้มาคนนี้ไม่เปล่าเนี่ยคนมีเนี่ยคนเสกกันแหละไม่หนีไหนกูมหาบุตูเตโลตะไส้ซะตาพิมพ์แม้สู้ยินอุบมาคุยพิมพ์แม้สู้ยินชิชิ้นเปชิชิ้นคุยมาอยู่วันเด้มาปริตันนี่ตั้วนี่ล่ะ ဒီအိမ်မှာမနေနိုင်ဘူးငါဥပမာပေးတာများလားများပါဘူးသူသေးလို့ငရဲ့ကြမ်းမဲ့ဆိုချင်းချင်းပြီချင်းချင်းငရဲ့ဦးထဲမှာဇာတို့ပြောပြန်လူဝန်းဝင်စားမဲ့ဆိုလဲချင်းချင်းပြီချင်းချင်းလူဝန်းထဲမှာဘွားကတဲ့ပဋိဒဏ်ဒီသွားနေတာမထပေပြီးမှပြုလုပ်ပေးတဲ့ကုသိုလ်ဆိုတာအမောင်ထဲမှာဂဲပြေပေါ်မှာလဲရအောင်လုပ်ပြီးမရတော့ ดูลูกก้าวหมู่ยีสุลึกไปตุยาเป็ดล่ะยาบ่ครับเจ้าเจ๊ๆยาเป็ดล่ะยาบ่ครับตุไม่ย้ายให้กูย้ายอ่อนลงจ้ะตานําไว้บ่รู้บ่แลกูแทบบ่ครับกูแทกูแทเต็มเลยสุยยัดตากั้นมั้ยกวนหลอดูกูแทอะเต 60ညို့ဟာသူလဲตาတို့မခေါ်နိုင်သူလဲမရကိုလဲမရပြတတ်တယ်သူမရရင်ကိုရဖို့ပယ်လို့သူကိုထဲသောက်ဆန်နေနေကိုရည်စုရွေးကြံရဲ့သူမိသားစုကောင်းမှုပြုမကြည့်နေတယ်တခါကြီးတွေမသိခင်ရတ်တာလို့သာငါဒီလိုပဲပြောတတ်တယ်နေတို့နားလဲလားနားပါဘူးเนาะညမပြီးမှာငါတော်တော်များများပြောတယ်စုံမှလို့မရမှားနေကြတယ်အမှားတွေပါအပြေပြောတာမဟုတ်ဘူးเนาะဘာမှပြီးဟောတယ်နေတို့လို့ ไทม์มาฮอดออกมาไทม์มาโพสต์ในหน้าฮอดไปเลยบาจาเล่ตัวนี้โดลุงเนี่ยเล่าละเล่าแต่ปกติเว้ยดูแลป้ายดิฮอดออกเปล่าตะมาฮอดเนี่ยอกนั้นแหละเลยเฮ้ตัวนี้นั้นแหละมาครับผมมาพี่มาฮอดอ่ะเตกานี่แหละโพยีควายนี่ฮอดหลุเปล่าแล้วไม่ดีนาเปล่าจ๊ะๆบ่มาแล้วไม่ไล่น่ะอ๋อพี่กันบ่มาแล้วไม่ไล่น่ะไล่น่ะเราชิชิชิมาบ่เลยเนาะเฮ้มันก็น่ะนั้นแหละครับไม่ได้มีบาโบว่าดิพุ่งใส่ไปแล้วไม่ตันเลยตัวจองก็บ่มาพ
Okay. Yang ni dah biasa ya. Oh, leh nanti yang ni dah nanti macam mula. Tumia baju leh. Ye beri ni. Tu ayam tu leh ni dah tu sabo. Ayam tu dah leh mana dia leh kau biasa. Ni dah ni dah suan cipta tu dah ni dah suan ugu leh beri ye beri ya kau lu kau ni. Ramai sih leh sejajar.
တော်ရုံညံ့ဆုံးပြတဲ့ကွယ်ရေဝီရီရေဝီရီမှာပေါ်တော့များလားများပါဘူးဗျာတန်ခါတော်ရှိသူမြတ်တွေနေတိုင်းလိုလိုဆွမ်းခံကြွားတော်ရေဝီရီတိုက်ပေါ်ကနေဆဲတယ်ဟောနည်းနည်းတော့ဆက်ပြမယ်နော်ဟဲ့ဥပရိယကရုတွေတပိတ်လက်ဆွဲမျက်နှာမွေတဲ့အိုက်ရှင်လက်လက်ဆွမ်းခံပြီးတော့တောင်းစားနေတဲ့ကရုတွေလက်အရှင်ပြတို့ရဲ့ဒကာကြီးနန္ဒီယသေးပြီလက်ဆွမ်းလို့ချင်းရင်သိချိုင်းကိုလိုက်သွားကြဒီညမဒီမှာကြိတ်မယ်ခြေချမ်းကြဲကြဲအာယုဆောဘယ်မှာကပ်မလဲတို့မြန်မာပြည်မှာမာဒီတရားဟာလေမဟုတ်ဘူးတဲ့နေရဘုဒ္ဓကတော်တော်ဟောပြတဲ့ဒီနေ့တော့သိမဟောပြဘူးဖဲ့ပြောတာလေနားလည်လားမှန်ပါဗျာတရားတော်ရဲ့မှာအမှန်တမေးတယ်မာဒီမှာကြိတ်မယ်အာယုဆောဘယ်မှာကပ်မလဲဆိုသိချိုင်းမှာကပ်မယ်ဗျာသိချိုင်းမှာကပ်မယ်ဆိုတော့ငါလိုက်မှာဖောက်ဘူးသူ့ကိုခေါ်သွားပေါ်ကြွေလာဒီညသူငယ်နေမိမမရနဲ့သူတို့တော့လက်ထိုင်မှာလာစားပါဆိုသစ္စာတွေ့လိုက်တော့ဟာဟဲ့ငါပြောတာနားလည်လားဒီမဲ့အရှင်ပြားတို့ကိုဒီပြည်တော်မှာနောက်ဆုံးစကားတစ်ခေါက်ပြောလိုက်မယ်ခင်ဗျာအရှင်ပြားတို့ကြာဒီပြည်တော်မှာဘလောက်စိတ်ဆင်းရဲဖြစ်ရတဲ့ဆိုတာဒီပြည်တော်မှာသာဒီပြည်တော်မှာအပြီးတော့ဒီပြည်တော်မှာရေလျောင်းပြန်တန်တရားရှိတော့အရှင်မှာမန္တန်တို့ဆွမ်းလောင်းနေရတာနေတိုင်းနေတဲ့အရာပါရဖောက်ပြေနေရတာအမယာနိုင်တော့လို့လဲကြောင်းကြီးတစားသိမ်မောင်းမြောင်းမြောင်းစွာအကုန်ကြခံလူပြည့်အောင်ရှင်ရတော့တစ်အရမလူခံတယ်မဟုတ်ဘူးလားပြောတယ်အလူခံတယ်ဆိုတာလူယူလို့မရဘူးလေသူတ္တရာနဲ့လူမှရတဲ့ဟာကိုရေဝတီထင်းတွေကတန်ဃာတော်ရှင်ညက်တွေကချောကမောကလူပန်းပန်းပြီးတော့အတင်းအဓမ္မမတရားအလူခံတယ်ထင်လို့ညီတဲ့မမချိမနဲ့တဲ့တော့ဘာအာဂါရာအမျိုးပေါင်းပွဲနေတာမဘောတာနားလည်လားတပည့်တော်မှာနောက်ဆုံးစကားပြောလိုက်မယ်တပည့်တော်မှာလင်ယောက်ျားလည်းမရှိတော့ဘူးတပည့်တော်မှာလည်းမလူနိုင်တော့ဘူးတော့အရှင်သားတို့ထွေသွားကြလက်ဒီနေ့ကစားတပည့်တော်မှာရဲ့အရိုက်တော်လာမနစ်နဲ့နေတော်မောင်းထုတ်တော့တန်ခါတော်ရှိသူမြတ်တွေဘာတခေါမှပြန်မပြောဘူးလက်ချီယူကိုကောက်လိုက်ကြခန္တီပါရမီပြောကြည်ကြည်ပါပါရမီဘလောက်ကြည်ကြည်ဘုကောင်းပြောကြည်ကြည်ကြည်ဘုမကောင်းဘူးလားမှန်ပါဗျာရေဝတီတန်ခတော်ရှိသူညာကိုပါဇက်နဲ့အာရပါရပြောတယ်ဆိုတော့ဝစီခံလိညုသူပြောတော့ပါရခံစိတ်ပါတော့မနှောခံကြံတယ်နှစ်ပါမှန်ပါဗျာတန်ခါကိုပြင်းမတယ်ဆိုတော့တရားဟောမဟောဟောတန်ခါရဲ့နှလုံးသားထဲမှာဖရာရဲ့တရားတော်တွေမကိမ့်ဘူးလားမကိမ့်ပါဘူးတွေ့ဝိုင်းတော်မိတဲ့တရားကိုလည်းပြင်မရမရဘူးလားမှန်ပါဗျာ။တန်ခါရဲ့နှလုံးသားထဲမှာကိတဲ့တရားခုနှစ်တို့ကိုအကြောင်းကျိုးကောင်းဆိုမလိမ္မာလိမ္မာအောင်ငါစေတနာပါပါအမောက်ခံပြီးပြောတဲ့စကားတရားငါရဲ့ကိုယ်ပိုင်တရားမဟုတ်ဘူးဖရာဟောတဲ့တရားတွေမလိမ္မာလိမ္မာအောင်မိတို့ကိုနှိပ်တန်ရအောင်ငါဆုံးမနေတာဖရာကျေးဇူးဘုသူကျေးဇူးဖရာတရားတွေပြန်ဟောနေတဲ့တရားတွေကိတ်နေတဲ့ဆိုတော့တော်ဝဲတော်မိနေတန်ခါပြင်းမတော့ဘုရားကိုလည်းပြင်းမတယ်ပြောချေချေဘုရားကိုလည်းပြင်းမရဘုရားဘူးလားမှန်ပါဗျာဘုရားဘုရားသံဃာယတနာသုံးပါးလုံးကိုလည်းခန္ဓာဝစီငယ်မနောကံကပြင်းမတဲ့ရေဝတီပိုင်းမှာသင်လူမိုက်တဲ့ပုဂ္ဂိုလ်ရဲ့နေရာဆိုတာဒီလိုလူပြည်ကနာလူလောကမှာထားလို့မသိတော်ဘူးဆိုပြီးတော့ဝတ်တော်မိရှိတဲ့နာမည်ကြီးငရဲသားနေရာကိုခေါ်ဘလူရောင်ဆောင်ပန်းစင်းခိုင်းတယ်ပြောချေချေဘုရားဆောင်ပန်းစင်းเยวรีไม้มาจีเยเบเบเลมอกบลูจีดะกาญาเบเลมอกบลูจีดะกาญาเบเลมอกบลูจีดะกาญาเบเลมอกบลูจีดะกาอากุโดดะลามญาเดเยวรีไม้มาโกนัตติโกขอบะไปเทตะลางะเยจีโกขอบะไปเทตะลานัตติขอบะเดลาไลกะลุยูโดตั้นละจีเมเดบาเมเดบาพะยะเกบาตะจาเกบาดียะปะราหิตาภเวดีကဲပါအိုးလို့ရေဝတီငေတံပါအောင်អော်လိုက်တာណောင်ដាណောင်ដាမိုက်ណောင်ដាណောင်မမဖြစ်စေနဲ့ငါဘုရားနားလည်လားမှန်ပါဗျာဒီလင်ဒီမြဒီသာဒီစီးပွားရေးနဲ့တရားမနာနဲ့တရားဝဲမလုံးနဲ့တပြားမှာမလှူနဲ့အေးအေးဆေးဆေးစိတ်နဲ့စားပြီးတော့ဒီတပွားနေလိုက်စမ်းပါဒေခာနီမှာမိတ္တကြီးတွေလာဆွဲပြီးကိုင်းနေကြီးတွေလာဆွဲပြီးကူပါအောင်ကေပါအောင်အသက်ထွေးဖို့ရတဲ့သူများဝိုက်တုံထားရတဲ့မသားတွေတတိထားကြ။ဟဲ့ပြောမှလည်းနားလည်နား။နန္ဒီယာရှိရတော့ပြောတော့ယေဝတီပျော်သွားတာ။ဥလင်ချောချောနန္ဒီယာလေ
Mado, Nadia, Yamado, Yaku, Tidamba, Rudy, Nagam, Kaini, Yabi, Swan, Yabi, Jamaja, like that, Kuba, Okeba, Olu, Yuri, Nadia, or like that, Yuri, Yoda, Nadia, Maja, Yuri, Nadia, Womid, and Nadia, Yuri, Womamibu, Maka, the Jan Nashi, Kudo, she, Amami, Shanga, Manita, Buda, Ludo, Kangu, Nakami, Nidava. Young and so get it, now some of you paid the Koja Bo, they didn't do again the money who do the long that they might be who were. Mother of Yala, as have your daughter Jasa Yida, Bija, the last in the day Namia says the year you Yasha, don't do the Matala, live it in Nadiga, share the day, send you off here, you lava. My father, you know, Dina, better be another lamb, another lamb. Tiada nama yang berduka, demam buka, duduk leh malu leh. Perahija, perahai mah bawa dia, kini aji mana, kuetu lagi dia alukan leh. Kau aje kat dia mah matau deh. Perahija sudah, dua lah sudah, hamat dihu. Kau ye, kau dah naga, kakak mah kakak sehiu. Malu dah nak leh lah. Aja, ne, cangcang ne, yuancang ne, miucang ne, nejang ne, daycang ne, kapasang ne. Dada-dada wudu daga wudu bega kuwi daga tatana zang nami ji leba ga di desi Dajana miye si ma prikadu alo ye seye Uzi ye seye pidi jaja si de Seye machin de bu Dine dikele de dine tu seye si Ngapura nane na Kuhwa kuya khan se si me Ngah song ma siya di nyaji kwe Bawa tamayit ma yai se me You can be a big kid, and you have a cow lenga, Candiaga, Vivinida, Kuboda Wada, Kama Wada, Kanda Lodo, Kangu, Yolawa, Chaja, Makanda Lodo, Kangle, Kogo, Gobeko, Pansinde, Makanda Le, Kobata, Gobeko, Pansinde, Ma Abudu Balam Yaga Le, so we don't in Yago, Napu, we don't, Napang Eddie, Mili Yamalubu. เวเดสยาบิเดเปบิโดเมดิยาเลโลเดลาโกโกโกเวโกเมจาบาเมบาเมเปียเมบาเมเปียเปียละกวยเบนะกาเมบูเนดิโลเตยาดิเบนะกานาบูเนดิยาเวอุซาบิโดเบนะกาลอบูตุนยามาติงเวดูเดเนลูบูลาตุนยาเตยานาปะไรตะมาตุรองกาโกอายาบายาจุ้ยละเดมะเวกาเนเบนะกาจุ้ยบูโลเมบูยาเยนา มันไม่เนี่ยมันไม่เนี่ยไม่เนี่ยเดี๋ยวดูเนี่ยมาบ้าอ๋ออะไรกันมันไม่พูดเลยกูก็ไม่จะเล่นพูดเต็มที่เลยเนี่ยบ้าเนี่ยดูแลกิจการทางการเลยว่าเดี๋ยวมาตุนยาเดี๋ยวตัวละว่าบาลุเลยมาพูดอะไรเลยแกน่าสนใจดีกว่ามองดูนายนายยังไม่มาดูกูบ่าวแกบ่าวเดียวไปดูลูกบิดานาลูกลูกกันดูกัน เชื่อจะมาบอกเชื่อมาได้เชื่อมาได้จีน่าบาร์ได้ช่วยเปลี่ยวได้สกัดได้เวลาอยากกู้เลยจะมาบอกมาแค่ไหนเดี๋ยวบุลาและสาเหตุมาเรามาบ้าบุเลยไม่อยากเปลี่ยวเลยงานนี้เนี่ยผู้เปลี่ยวจีน่าบ้าตุ้นเลยแต่ตุ้นก็มีนี่นะช่วยเนี่ยจะไปดูเปลี่ยวเปลี่ยวมาบ้าไม่ดูจ้าละไม่จ้าหูมาจะรับเปลี่ยวนี่เดี๋ยวไม่จ้าหูเลยเดี๋ยวพ่อไปพ่อได้เส้นทางเดี๋ยวนี้เดี๋ยวไม่จ้าหูเลยงานจะรับเปลี่ยวนี่เดี๋ยวพ่อมาเ
ที่แรกพี่เอาเลยไอ้ละไก่ท่าเนี่ยบางคนนะเขาเลยบลูเฮ้ยเยาวรีไม่มาพยายามทำอะไรกันนะตัวเราก็กายเงาวุ้นเงาโนกายเปลี่ยนมาเป็นลูไม่เปลี่ยนพวกเยี่ยนสุดาดีลูก้าวเดินเลยมาหาบุลูลาไล่เขาลูเยาวรีเชี่ยวเดียมาสามนายกูไอ้เชี่ยลาลาจีสาวดูเปียสวยจ้าละนั่นน่ะว่ากันเงี้ยมาดีใจดีสิเดี๋ยวไม่ยอมยิ่งกว่าจีเงี้ยแต่เยลูเนี่ยด้วยอันเนี่ยกูได้สิเลยดีเงี้ยแต่เยมาดูลูดูยันเนี่ยกูได้สุดาตาตาหน้าร้อนเนี่ยนัทเอาเงี้ยชาวเจ้าไปสิดีเลยไม่ยอมยิ่งกว่าจีมาตัวเยี่ยดีเคลียร์กูไล่กูใครมาดีลูไปเจอแต่กับว่าเงี้ยพูดอะไรล่ะยิวรีกูไปกับจูเงี้ยกับจูทีเดียวไปได้คริสเตียนดีโออิสลามดีโอวัดตาจานดีโอลูนาได้ตัวโดนั่นแหละตัวบางเล็กขันลูกคุ้มเองคนเราตัวเราหอบยี่เนี่ยคนเราไล่มาเล่นน้ำกิจยองอาตัยมาหอบยี่ลูกที่นี้ไปเลยมวยมาที่เดียวมาหอบจีนีมาในดูเล่มนาจีเล่นน้ำบัวเฮ้ยเพื่อนอะไรนั่นแหละสุดดานะที่เราบ้านมาสามโยกี
Who do can ne? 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 Who Kanale lulu beno, ngakuma nai tidai dia jema. Kena nai lese ngah boleh tete tene. Usai nai tidi, dan nanai lese ngah lapik babi. Dia siapa lah? Yeudi ngaya kan, ngah nene sumbang berita. Toto kau napa? Ngah ngah mina sen mina nene cewong me. Yeudi yeudi bermalai. Aye le jodoh dia mubi dia jema bola nyolai. Yang bola dari jaga mata ni tu tu tadi ni tiada mahu ke? Ngaji tadi nyaji dah ngaji tu ni. Jadi kan siapa dia ngah ngaji lewat dahulu deh. Hei, tu nanti nama ni lah. Ngaji udah malu, gampang jauh ini ni. Abah dah mahu ini nyaji tu jauh ni. Hei, tu nanti nama ni lah. Yo, cajam menyabu lah. Nyama boh, ni tu ni dia awal ni ia tahu jauh ini dia dah lalu dah pergi ke mana. Atman le do do the le ye ngaye udah kani tiap bola dah je ma ye udi udang cubi dah naudaya ni dua ngoyo ni jade ye udi ngaye kan bawa nana bahana nuri jo kena wayo dah le dah nak malu kan wani yudi la bapak noh kahami kudalam bah bodoh Dengan cinti yang kau tahu, ngaji tu ngaji tak bantu. Ame ngaji yang tidak cinti dengan cinta. Bahkan bahkan yang lebih dongeng lagi, ijo hari tanda wakang ngaji ma. Kedua lomba berdiri juga. Manusia yang lupa lusen lupa nak gogo. Lada naya kuce kama lumi ma biadi dan lumi masuye. Wadinyu le dudo kau do. Hodet yang ho, kau suah adi mana yujin badot eh. Yeu di ngaya jama dia najin eh. Lubi ma jaja mau babu. Di ngaya uji pulai dah lalai dah doga gila dah pemain lai dah. Lubi ma tak kena le dah ngan lubi aje mesu ye. Tudo kau hodet yang ho ngan najin lai. Dalam yeu di kita jaja yapi lah. Apa Yesu lah ya doh juga tiapane. Jodoh mana jadi sengaja tiada hari bayar mesti terlalu banyak terlalu, kalau macam itu terlalu, berani dia buat kawasan sini dia, yang dapat dia abg lebih hebat ni, tiada mana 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 jangan ni, tangan ye, ane hubu dah apa, tengok sana, hei, jodoh ni dah ni lah, lupa dia dah lupa kalau ga, niatnya dia korai hari dia aku, nasu, lupa ni orang mana beri ni dia, kalau ga dah melayu. Kuma dia najis ne, ngaji ma, mau semua, dengin semua di, mana kamu biar buat di biar terlalu dah. Oh ya apa yang ma, ya apa sih di biar ne? Hei, biar nanti nampak la. So ngaji macam kema, dia boda, jodin ada apa? Ngaji macam lima, najinga, mukja macam apa? Muiwa dah ye kelak, ni budau sebalai. Tiap hari sih dah, tiap naja, berbudi, bersiaro. Tiap hari tiap main, nabi am naja, sama buza, tiap ma berlule, tiap nalu yade. Hei, ngapora nalela. Nyesu apa dia di dekat, cote dia we me di cini jual dia hodam, sama buza tiap ma meyabu. Udah dua mei kelak, dah lada bini bila, nengah jual ni dah, sama buza bela mati dia melale. Tolong ada kali senyap nolu. Senyap dia nabi, baby of Yesus ada kali. Nanti ada mahu jadi malu nado. Tapi dia mahu malu jadi. Hallo, hallo, dia lihat yang tobi di sini dan yang ambil lede. Tapi oleh pagi ya, mahu jadi matlam mahu cium kau jodoh pagi baby dolly. Lujur dalam hiu, lujur. Nada yang ada lujur, lujur dalam yang juga ada hari. Tadi kan, neng jodoh mahu. Mahu dalam lela. นั่นแหละพี่อ่ะนาทีนี้ตัวเราเยอะเห็นมาบ่ายแล้วเลยพอดีอ่าสมมาเดี๋ยวเนาะบางคนยี่ยามมาบ่าวไล่ผมมานางงามเนี่ยเดี๋ยวเราดีจะได้
Hey, you know me, not let me laugh. Not the new, not the new. We learn to this, I shall do it there. Kuruman Lisa Villa look on there. Mama Villa go level. Yet, I'll have you a song taking there. You will be a yama, Mama Villa taking there. Yabila. Oh, young young dog, who can laugh, who do come with Yamaka. ก้าวสู่อาเมมาอยู่ในเกมาโดดเดยีวรีเมยะจะมาปุตโตกังโซวาวเลเวตุลุกินเดยาปิตาปิติอินโดยีวรีนามายีวรีมีจิตะเมมาจิติกามิก้าวสู่เมตวยยุยยืนอยู่นองดายะเตเลดอตะดิ ก้าวไหนเดตาดุแลงามบ่มวยแม้บุ တပတ်ကြတော့ယေဝရီစာလို့ပြောပြမြေဘာမြန်ပြီးဘယ်မှာမြေဘာအတတ်ကြတော့ပြန်ပေါ်လာတဲ့ချိန်ကမှာဒုတိယတခါသာအာရမဏိဇံရောပိုက်တံဒုက္ခိနေကမနာမိဇာဘာပိတံဥဒ္ဒပါနေဇာဝိပန်းသမေနာစေတတာကျိုးရည်လေးထပ်ပြတာဟိုအရေးလေးနည်းနည်းထဲလိုက်တောင်းလိုက်မြည်သလိုပေါ့သူနည်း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 ထပ်ပြတာဩမပေါ်ရတယ် ก็จะทายีกาละมาละกุมมาสุโลตะซ้นละแท้ไล่ตาไล่แท้ไล่อ่าถ้าใส่มาสุโลเนาะมายีเสียโบเลยทุกชวยกุมเนี่ยกุมมาวินี่เอายีบุรีไปยาตัวอะเยลุยยิ้มเปาะมั้ยลุยยิ้มเปาะมั้ยดอกเกดูกาดูลาอะเปเกแกลาซัวตัวชวนๆเอ้ไอโดไน เทกมนานิสาลั่นแลปิญญ์เดตะดาลั่นขึ้นจีเดบวยแลบูจีเดเยวรีงะยะจามะลั่นปิญญ์เดตะดาขึ้นจีเดบวยบูจีเดยาปิลาอเมนเมญญาปุโตยะถาวระตะดาปุโตถาวระลั่นปุโตละงองงุฑฑ์ถ่ายพี่รอตะนี้กุนนี้เดบามามะลุ้นเนงาพุทธบาทาเนคริสเตียนตะบาทาปูบังพี่รอธรรมตุตามิตรปาหุตะดาจีใต้ณทองจอสาปุย ကုန်ကြပြီဆာလာတာပြီးတော့မယ်နိုင်ငံတော်ကုဝေတပြောင်းမမရဘူးမြို့နဲ့အုပ်ချုပ်ရေးမှုတဒပနေရိုက်တဲ့ချိန်တွေပြီးတဲ့ချိန်တွေတစ်ခါမှလာမကြည့်ဘူးတဒပွဲပွဲကြမှာမြင့်မအမေးတန်ပြီးတော့ငါတွေ့ရလာခိုင်စားငါမတထလိုက်တာပြည်စည်းစိုးကြီးဟဲ့ပြောတော်ရန်လေလားဆရာပါဘာမှတဒပုသူရနေတယ်ပြောကျေကျေပါကုသူဆရာပါ นี่โลไทยနိုင်ငံမှာလမ်းလေးရတယ်မြို့မြို့တော်တော်လမ်းတွေကောင်းလိုက်တာမိတွေကောင်းလိုက်တာလမ်းပြင်းတဲ့ကုသိုလ်နေလို့ရရဲ့လားရပါဘူးဗျာဒါဆောင်တဲ့ကုသိုလ်လည်းရရဲ့လားရပါဘူးဗျာရရင်ချင်းတဲ့ကြောင်နဲ့လမ်းပြီးတော့အမေရေအိတ်ရှိကကြိုက်ပြေးလေးကိုလမ်းလေးပြင်လိုက်ကြပါလို့ကုသိုလ်ဆိုရင်လောက်တန်းရရတယ်မရဘူးလားရပါဘူးဗျာဒါထားရောပိတ်တဲ့ဘုတ်ကြီးကြောင်ရဲ့တွင်မှာလည်းပန်းပင
ye old in a bed, looking there, a year, who there, ye are, it is, yeah, they love. He did, you know, you would ဒါကြတော့ယေဝရီစတုကြောပြန်ငေးရုပ်တဲ့မှာမြုံကောင်းပြန်ပါပြီအတန်ကြတော့ပြန်ပေါ်လာတဲ့ချိန်ကမှနောက်ဆုံးတစ်ပါးသာသုံးပါးပြီစတုတတ်ပေးစတတ်ပေးရာဇပေးခန္တာအတ္တမီပါတိဟာရိယပေးခင်းစအထင်ငယ်သူတမဟိတောင်းလဲလူရင်းပြောမှာယေဝရီငေးရဲ့ကြမှာဥပုသ်ဆောင်ခြင်းနဲ့ဒီလိုဒီညာနိုင်ငံမှာလမ်းလေးကြတဲ့နေပေါင်း 20 ตุลาคมนี้วาดด้วยอุบงค์นี้อนุมนาတော့อุบงค์สร้างเยลาครับพระเจ้าครับพระเจ้าไม่รู้เตียบวยได้บางงาชิบาทีละไปดาบาทีนี้นานๆอีเตียนาတော့นานๆอีชิบาทีละมาเมยกูล่ะเมยได้ครับยุโยชิบามาปาลีတော့นะลุไตทาไปได้โกพี่တော့นิพพานเนี่ยปัจฉัยเยเจวา နိဗ္ဗာန်ကိုလူလာတောင်းတသောအာမြင်သာတယ်ကိုသုံးပါတယ်ဆိုတာရှင်မသီလာတရားတော်နာတဲ့အခြေအတွင်းအဋ္ဌကံသီလတပည့်တော်ကိုစောင့်ပြီးပါတယ်ဗျာတဲ့တရားပွဲပြီးတော့မတ်တက်ရလိုက်အလိုလိုငါးပါးပြေသွားတယ်ဟဲ့ပြောတာလေနားလည်လားနားလည်ပါဘူးနန္ဒီမုဒ္ဒာလေးရောက်တဲ့အချိန်ကမှအာယုတ္တမှာနေပြဲသလိုသီလရှိမှနိဗ္ဗာန်ရမယ်ယနေ့ညနန္ဒီတရားနာတဲ့နန္ဒီရှင်မသီလာမမြဲဘူးလားမြဲပါဗျာနန္ဒီန
ဒီရတဝေးရအရာကပလောက်ကောင်းတယ်လို့ဘာမှနေတော့မိုင်းညနေမကောက်လို့ထုတ်လို့ထိုင်းတို့နာပြောင်းချပြောင်းထပ်ပြန်သွားအောင်တော့ငုတ်တုတ်ထိုင်းနိုင်ရုံကနေဒီလာကုတို့နန္နာကြီးရပြီရောစာဝတ်မှတ်တဲ့စီဝေးဒုတ်ဒီလောအသမာကြီးတော့ဧကဟံစီဝိတ္တေယောဒီလောဝန်တသာဆိုင်တော့တခါကြီးတေတောင်းဆမှုယူပေးတဲ့ထင်းတလုံးမှုယူပြီးတော့ခုချင်းဒီလာပြည့်စည်ပြီးတော့ နေနေလက်ဒီညအရင်မပန်းပဲနဲ့နန္နာယီတရားထိုင်နာပြီးတော့ရှင်းပါးဒီလာနဲ့ပြီးစုံခြင်းဟာကိုဘွားမှာအမြတ်ပဲငါဘောတာနားလည်လားအေးဤဒီဤသို့ယေဝရိနာမယေဝရိမြေတံမြေမကြီးဒီကာမိကောင်းစွာမဲ့သွေးကျူးရင်ရေတောင်ကြမြတ်ပေလေတော်တည်း So, now, ไอ้เยสอบอยู่มีเยสอบอยู่อนุทานะอนุทานะอยู่โลกะอนุทานะแม่มะสอบอยู่มีแม่มะสอบอยู่กุโลกันเตกุโลกันเตอรหันต์เวอรหันต์เวไอ้เยสอบอยู่มีเยสอบอยู่มีดิยานาบีเยโกโกโกเยบีกาลุบามาเนลุลาปิฏฐากะคะนาเลบา เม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 มะเตเกนนะดียะโลนัตติกาจูเรกุโตกามุรีสันติกาจ้าวสิปิสิเลบาพะยะเตจ้าวถาปนาพะยะดิเมลูบูวีลาโลโกโกโกด้วยโกเมเลบาเยวรีโกงะยะกะสร้างจิเมสยายชูดิงาบะลามะบีแลโลบะพุทธะนะเลลาโกโกโกด้วยโกเมเลบาสันละเปลี่ยนละเมงะเบหาปะริตันยาจี ဦးဇင်းလဲပါတယ်လူမိကံနေတဲ့တတိယပြီနိဗ္ဗာန်တတိယသွားတာကအစံလူမိကံနေတဲ့ငရဲ့တရိစ္ဆာန်ပိတ္တာသူရကဲအပယ်လေးပါးသွားတာကအပြန်လက်ဖြေစမ်းကြဲကြဲပြိတ္တာကြီးဆန္ဒနဲ့ပြန်လာပဲဟာကဆန္ဒပါပဲနေလာကဖြေစမ်းပြန်လာပဲဟာကဘုဂဝေကိုမိလေးပါဆန္ဒပြန်လာနေကပဲဟာ ดังนั้นอมุอภิเวกาเมฆัยอภิฉิเตจาบาโซตันตันตันตะญะเมงะอลุซ้วนอลุจองอลุเสดุงนี้เนี่ยตาธนาโรปิสิอลุดานะนี่อยู่ပြီးတော့นิพพานยะอ๋อตั้วจาบาโซไอ้บ่ไอ้บ่ไอ้บ่งาคอนี่เด้บ่ทีได้ดูนี่ก็มะไล่เหยดอจั่นแค่จาตัตตาตัตตาโลมาพะยาเวเลซ้อมบาวีเลวะตะเวเป้ ငါတပါးတယ်ပဲမသွားတော့မှာပါဟဲ့နေကတူငါခေါ်နေတယ်တန်ဆန်းသမ्या ဒါနာတွေပြုပြီးတော့နိဗ္ဗာန်ရအောင်အချိန်မီသွားကြပါစို့ဆန်းလိုက်လို့ရပါလားရပါဘူးလူပြီးတော့လိုက်ကြချီတဲ့ပစ္စည်းဥစ္စာတွေဆိုတာသိရင်အကုန်ထားခဲ့မယ်နဲ့မျောသောသူစောကျဲလူသိမှုယူသွားရကိုပစ္စည်းကိုနှမျောရင်လူလဲလူတဲ့ဆိုတာကုန်တော်မဟုတ်ဘူးယူတယ် ဟဲ့ငါဘုရားနားလည်လားမှန်ပါဗျာဒီလိုသိစာဆိုတော့ရတယ်လက်လက်ပဲငါအကုန်လူတော့ငါအကုန်ယူနေတာသေရင်ငါနာအကုန်ပါမယ်နော်ဒီမြောက်ကသာလှူပါလှူပါလို့အလူခံပြီးတော့ထုတ်တတ်မဲ့ဗန်အထမ်းမဲ့ဆိုရင်ဒီဘုတ်ကြီးသေရင်အကုန်ထားကြတော့လူတွေဝိုက်လူစားကြမှာပါငါဘုရားနားလည်လားမှန်ပါဗျာဒီလိုနားလည်ပြကြပါတချို့နိုင်ငံခြားကလမ်းလူချင်းလို့ဗန်အကောင်တောင်းကြတဲ့ ဝေပေးတို့ခေပေးတို့အကောင်းတွေတောင်းကြတဲ့ငါသစ္စာဆိုတော့တဲ့ဘာအကောင်းမှမကွယ်မထားဘူးအကောင်းပွေးတဲ့အကောင်းထဲမှာပိုက်ဆံစူးမီးရင်လေယဟန်နေငွေအတူနေယဟန်ငွေရောက်ပြစ်တန်သည်ငါဘုရားနားလည်လားနားလည်ပါဗျာဒါတိုင်ညာတိုင်ဓမ္မပူဇော်ရနေတဲ့နေ့တို့ငါ့ကိုအထင်မကြီးဘူးလားကြီးပါဘူးဘုရားလာတော့သိခွန်ရာကြီးလာတယ်ဒီမင်္ဂလာသစ္စာတကားကြကဘာမြေကြီးတုံလုံးကြီးလာအောင်သာသနာပြုနိုင်ပါစေ ကြကြည့်တော့ချေရကြည့်တယ်သာသနာပြုတော့ပျော်တော့လို့ဖဲ့ပြောတာလေနားလည်လားအေးရှိစေသွားကြပါစို့
ကိုယ်ကိုယ်တွင်ကိုယ်မေးလေးပါဆန္ဒပြန်လာနေကပဲဟာဒီလအမှုအပြုရတာမေခကြီးအပြီးကြီးတဲ့ကြပါစို့ကိုကြီးဒီလာတရားဆိုတာကိုကြီးမှာကိုရမယ်သူများကြည့်ပြီလို့ရပါလားရပါဘူးကိုကြီးဒီလာတရားနဲ့လည်းပဲအချိန်ကြီးစောင့်သိပြီးတော့နေပြန်ရအောင်ဘွားကြပါစို့ဟဲ့ဒီကနေမှာလာနေတယ်ဝါတွင်ဥပုံနေတဲ့ဥပုံမဆောင် ยามเบิ่มแม่นี่อลุกว่าเด้ญาติญาติเราเชิบาดีล่ะสร้างดีอุบงสร้างพี่รอใจเย็นมวยมวยไกลมะล่ะไม่ครับครับโหจูเป็นมะล่ะไม่ครับครับเย็นมวยมะล่ะไม่ครับครับสงบมะล่ะครับครับถ้าเบิ่มแม่นี่อุบงสร้างเนี่ยอุบงสร้างเยล่ะครับครับสร้างแล้วนี่บ่กกกโกตวยกุมเมลีบาสันละเปลี่ยนละเมก็ไปหา ภาวนาอมุอัปปิเวทาเมขยีอี้จีเนจาบาโซเตยานาเลโซตัมมะทะพะยะกุณโณจีญูเดเตยานกุณโณจีญูเดตังฆาโกกุณโณโกจีญูปิ๊ดยะนิญญาเตยานาณีเดเอ้อตัมมะทะอลุเปปกโกอลุกันปกโกอลุโวตุเปสีมะเม็ดเดอเนกสะทุกข์อนัตตะเลขะนาเยตินปิ๊ดเซ็งจีนปิ๊ดอลุเยวิปัตตะนาภาวนาแห่งะบ่ดานะเลล่ะเอ้ภาวนาเตยานะเลเบ่นิพพานยะอ๋อ ตั้วจาบาซูโกอาโกโกโซยุจันลาโกมะตะบาอัฏฐะสยาเบมาเมชิอติวินมาโกเตยาโกอาโกโกบาเตียฮอดเตียอสาเลกาอเลเลกากูนับไปเลยก้าวเลยนั่นแหละเอางาเปาะนี่แหละโกอาโกโกโซยุจันลาโกมะตะบา อัฏฐะสยาเบมาเมชิอติวินมาโกเตยาโกอาโกโกบาตะชูเปาะเดลินหลุยเยมะยะยะเดมะยะหลุยเยลินยะเดโลเนโดมะเปาะปูล่ะมะไสนูมะไสนูนันติยะกุโตเยวุดิเนไสมาล่ะไสมาครับไสเดนี้สิเดลินหลุยเยมะยะตะบอดูมะยะหลุยเยลินตะบอดูเยเนเจตอไลตะไกเดชีซันเจเจคุยเปาะตอไล ตะไกเนี่ยไม่รู้เนี่ยคุยเปลี่ยนดีดีเจ้ามาพอเอ้งอกระดานั่นแหละล่ะลุบิดันดาหลุล้อกาดอกกานันทิยากะเยวดีมยากูอากูเดเยวดีมยากานันทิยาลิงกูอากูเดบลูเมอากูพี่รอเมนี่ตีน้อยเยตะยองนี่ตะยองอากูหลุยาตีล่ะตะยองครับกูกูโตเนตุ๊ดาเดกูอากูโตเนตุ๊ดาดาบา โกอาโกโกโซโยจันลางอบอรานะเลล่ะครับโกมะตะบาอัฏฐะสยาเบมาเมชิอติวินมาโกเตยาโกอาโกโกบาโกโกโกอาโกยะเมโกไบเตยาดิโกลุบมาโกยะมาบาเปาะตุนยาลุบไปหลุยะมะล่ะครับครับเปาะเจเจตุนยาลุบไปหลุยะมะล่ะครับครับเอ้ ยาเดกุโตก้ามูด้วยก็ลุบมาลุลาเพียงเท่ามาอควยเยยาเท่ามาอยู่จักบาซุลุเปปูยาลောกมาหลอนสวาไขยินติไขยินสวาละลุบวะยาจะเมเมนีลุเปไขมายินญันดาก้องสวาลุบเปติงาอุปมาตะคูเปบีเตยาใต้แมโพเท่ากะอายุเปโตเตยาขี้แมเปาะเจเจบาเปโตอายุเปโตครับยาเดยอเดมาขี้แมอไม ทีแลพี่တော့เตียนเอาชื่อไอ้ไม้ปุ๋ยปุ๋ยไล่จ้ะพี่တော့ไม้ปุ๋ยนั้นสีเพียงเกมิเจไก่พี่တော့ไม้ปุ๋ยได้โตเวกาลีตะลุผ่อนเนาะอยู่ๆพี่တော့ไม้ปุ๋ยพี่โชพี่มะลาวุล่ะมาครับอเมริกาบ้าเบเกบ้าพยาเกบ้าตะจาเกบ้าปราอี้จาเวดิคูบาเกบ้าออไล่แต่อยู่อานาบายเวดิยောက်ล่ะมิตาตะมาอยู่ไปโตเล่นน่ะจุดเอามุเสร็จแต่ เฮ้เปโตดีไม้เบตูปองอนอปองงาละกาเปาะนี่ดาบ่บุเนาะเพียงแต่เจเจไม้ปุ๋ยเนี่ยสิเบตูเพียงอนอเพียงไม้ปุ๋ยเนี่ยเบตูโตวินอนอโตวินเมนอโตวินละอายุสึกาดิจานะพี่เนาะเปาะไม้ปุ๋ยเบตูมีชูอนอชูปูบาเกบาตะซาซาอะเปเบตูอ๋อครับนี่โตโหงาไม่ไล่แมเบต่เนี่ยเบตะมีเบพุ้งจีอองด้วยเป อนอเป้กูหมายกูบ่งจ๋าเด้นี่กูงามมาตุ้ยอย่าเยมาเมียอย่าเยมณีไหนดอกกูแหละมณีไหนลูกญาจ๋าเด้ตันย้อนเสียดิฉีจ๋าเด้ปูจ๋าเด้ลောက်จ๋าเด้กูเหลินตุ้ยเลยเพิ่นมาซุโล
ကိုမယာသူမယာမယာပြစ်မှာဆုံးလို့ကိုယ်ရစိတ်မထားလိုက်တာလာပူလိုက်တာလောက်လိုက်တာမနေနိုင်ဘူးမပြောဘူးလားပြောတယ်ပါးစပ်တွေပေဖို့တို့ဖုတ်ကြည့်တယ်ဒီမှာလူပြိုကြီးတွေနေတိုင်းရသားနဲ့ဟဲ့ပြောတာလေနားလည်လားအရဲခံဘသူလဲဆိုတာလင်းလဲမဟုတ်မယားလဲမဟုတ်ဘူးမမြင်ရတဲ့တန်ရုံးစဉ်ကြိုသေးသေးလေးဟာခက်တောက်ဖို့မလွယ်တဲ့တပွားတဲ့ဒုက္ခပေးတာမဟုတ်ဘူးနော်တန်တရာတောက်ချောင်းမှာဒုက္ခပေးတဲ့သမှုရိယသစ္စာလက်ထိုခန္ဓာကြီးဟာခန္ဓာကြီးဟာဒုက္ခပါဒုက္ခပါခန္ဓာရလားခန္ဓာရဒုက္ခသစ္စာဒုက္ခသစ္စာဘုရားပြောနေတာဘုရားပြောနေတာဉာဏ်နဲ့သိကြပါဉာဏ်နဲ့သိကြပါယေဝီငရေကြတဲ့ငရေကြတဲ့ဆိုတာငရေသူငရေသားများကကြိုက်ပြီးတော့ဆွဲကြတယ်လို့ပြောပြမိတယ်တကယ်တော့ငရေကလာပေါ်ပါတာမဟုတ်ဘူးတဲ့ဟဲ့ဘာပေါ်တာနားလည်လားဟေးသူကိုယ်တိုင်ဘုရားတရားသံဃာယရဏသုံးပါးကိုပြင်မတဲ့မကျေနပ်တဲ့စိတ်ဆိုးနဲ့ဒေါသလက်ဒေါသနဲ့ဒီငရေပြေရောက်နေမြတ်ဒီသာဒေါသအကုသို့ကငရေကိုပို့ပေးလိုက်တာပါဒီကြိတ်ဒီငရေမှာခံနေရတယ်ဆိုတာတို့သံဃာကြောင့်လည်းမဟုတ်ဘုရားကြောင့်လည်းမဟုတ်တရားကြောင့်လည်းမဟုတ်ဘူးတဲ့ခန္ဓာကြီးကြောင့်သူငရေမှာခံနေရတယ်ဘာပေါ်တာနားလည်လားဟုတ်ဝိပဿနာဆိုတာခန္ဓာပါဉာဏ်ရှိသွားယူရမယ်ဉာဏ်ရှိသွားသုတ္တူအာသုတ္တူအာနှစ်ပါးယုံတဲ့တွေ့လိုက်ပဲနှစ်ပါးယုံတဲ့နယုံကနယုံကအိသိသအိသမဟုတ်ကြမမြဲပါမဟုတ်ကြမမြဲပါနယုံကနယုံကဒုက္ခမဟုတ်ကြစိရတာနယုံကအနတ္တမဟုတ်ကြစုမရတာနန္ဒီဘောဓိဘဝနယောသကတော်ဝိသတ္တဟုတ်ပေဇန်တိသဧကန္တသောဝိအပရာပရံကောစီဘုံဘုံကြီးကြီးငယ်ငယ်သွဲသွဲရှိတဲ့ကြဘယ်ဘုံဘယ်ဘဝမျိုးမဆိုနေသောဘာပြေစီပဲတဲ့မျက်တိတတ်တဲ့ဘုံဘဝမျိုးဆိုတာလက်ဒီပဲလို့ရင်ရှုရှုမရှိဘူးဒီချလာပါပေတော့ဤဒေခါလဝဘီကံချေဥဒုဟာရာပြီးတော့အကြောင်းပြန်သေးပါတို့ကြောင့်ဖြစ်ပေါ်ချုပ်ပြောင်းပြီးတော့နေကြတဲ့သင်္ကာရဘုရားတို့ဒီလည်းပဲသတ္တတာဘယ်တခုပြည့်သွဲလဲဘုံပိုင်ပိုင်ခိုင်မာရပြေဘယ်မှာမှမရှိပါဘဲဧကန္တဒုက္ကနာမဘာယုတ်တဲ့ဓမ္မသင်္ကာရတရားတို့သည်ဩဝေသတိသာရှောင်းဝလောကဖြစ်ပေါ်လာကြကုန်ပြီ၍အာဘာရပဏဖြစ်ပေါ်ပြီးဒီမှာနောက်သာ၌ဆောဝတိမယံတဲ့မနတဲ့ကိစ္စလိုမရပဲဘယံပါလာအဖြစ်ယိုရွတ်ပစ္စည်းနေတဲ့ခန္ဓာကိုယ်ကြီးဖြစ်ပါပေတော့သတည်းတော်ကြီးတရားသိမ့်မဲ့ဆိုရှေးရန်ဒေတာရှေးရန်တောင်ရန်ဒေတာတောင်ရန်ဒေတာရောင်ရန်ဒေတာပဒေရန်ဒေတာအောင်ရန်ဒေတာနေကြတဲ့ညဝင်နေညမာစေကြည့်ရွယ်လန်းဒေချမ်းတို့ပါကြပါစေဝိရတွေကြောင့်ကြောင့်မူနေတောင်တန်မှုပတွေတွေအေးစေကြောင့်ဆိုတောင်းမြတ်တာဝင်လုံးတော်များစွာသတ္တဝါချမ်းသာကြပါစေချမ်းသာကြပါစေသတ္တဝါခတ်သိက်တရားပဲကုသိုလ်ပဲမြတ်တာပဲသစ္စာပဲအင်းငယ်ချမ်းသာရှိပါစေငါရယုတိသောဖြင့်လျှောက်ထားပါသည်